next season ma Army Talk series ni tisma a chain myaw chin ba daw haw pyaw pwe phit par shin ni haw pyaw pwe re City-Mart Holdings Company Limited ni amu saung a ya shi chou phit de Daw Win Win ma sit u ti phin thi lan khaw sin phin swe nwe pyaw cha pi daw ma phit par shin haw pyaw pwe ma sa tin ni Army Calling ma Director of Strategy and Development Daw Win Win Tint Army College လောက်ဆောင်ချက်များအားရှင်းလင်းပြောကြားပေးပါယင်ဆင်းရဲချက်တို့ဖိတ်ခေါ်အပ်ပါတယ်ရှင်ဒီနေ့လာခဲ့တဲ့ကျွန်တော်အများကိုပေါ့နော်အခုံယူပြီးတယ်ဒါပေမဲ့ဒီမှာဒီနေ့ပေါ့နော်ဒီပါတီကြောင်းလေးပြောဖို့အတွက်ကိုကျွန်တော်ဒီနေ့ကိုခုံယူပြီးတယ်ပေါ့နော်ဆိုတော့ခုံယူပြီးရတာကျွန်တော်လောက်ခဲ့တဲ့10နှစ်လောက်ကစတာပေါ့နော်အဲကျွန်တော်ပထမဆုံးကျွန်တော်အာဒီ free coaching program စပြီးတက်ပြီတယ်ပေါ့နော်အဲတော့အဲ့ဒါကျွန်တော်ဒီဒီဟိုအကန်သွားတယ်ဒီလောက်ကားသွားတယ်အာ known as နေတယ်ပေါ့အဲ့တော့ပြီးတော့ဒီကျွန်တော်ဒီ IT မှာပေါ့နော် international development enterprise ဆိုတော့ intern အနေနဲ့လုပ်တယ်လုပ်တော့ကျွန်တော်ဘာတွေတွေ့ခဲ့လဲဆိုတော့ဟိုဒီခေတ်ထွက်တဲ့ခါကြလို့ရှိရင်အဲ့ဒီမှာဒီဟိုပေါ့နော်တကယ် very ဟို entrepreneurial ဖြစ်တဲ့လူတွေပေါ့တကယ်ဟို intern နိုင်တဲ့လူတွေဟိုကားဖြစ်သွားလို့ရှိရင်လည်းကားဟိုကျွန်တော်နိုင်ငံခြားမှာဆိုလို့ရှိရင်ဟိုမကောင်းကောင်းလို့ဆိုလို့ရှိရင်ပြစ်ထားရပါတော့เนาะကျွန်တော်ဒီခါမှာဆိုလို့ရှိရင်တော့ကောင်းကောင်းနေရမကဟို160နှစ်တရားတော့ဒီပြန်ပြီးတော့ဟိုပြန်ပြီးတော့ဟိုပါเนาะကောင်းအောင်တော့ပြီးတော့ဈေးရဲ့ညံပေါ့เนาะအဲ့ဒါအများကြီးတွေ့ခဲ့တယ်ဒီနေရာမှာလေကျွန်တော်တကယ်ကျွန်တော်ဒီဟာတက်တော့ပေါ့เนาะကျွန်တော်ဒီမှာဟိုရန်ကုန်နဲ့ဒီခြားနေရာမှာပေါ်မယ်ဆိုလို့ရှိရင်ဒီ8ဒီ access to education တကူလေးပေါ့เนาะဒီအဲ့ဒီဟာလေးဟိုတကယ်ကောင်းတဲ့ညာကြီးဟိုပဲကျွန်တော်တကယ်အာရနိုင်ဖို့အာနှမ်းမီတာလေးနည်းနည်းလေးပဲပွားတာပဲရှိတာတကယ်ကျွန်တော်တကယ်ကိုကြိုးစားနေတဲ့လူအာမြန်မာနိုင်ငံလုံးမှာရှိကြတာပါเนาะဆိုတော့အဲ့ဒီကြောင့်ကျွန်တော်အဲ့ဒီဝင်တဲ့ကြောင့်စပြီးတော့စဉ်းစားမိတာဒီညာရင်တက်ပြီးတော့ကျွန်တော်ဘာအာတချင်တော့ချင်းကျွန်တော်ဘာအာဘယ်ခဏလေးအာပြီးတော့လုပ်ပေးနိုင်လဲဆိုပြီးစဉ်းစားမိရယ်ပေါ့เนาะအာပြီးတော့ကျွန်တော်အာပြီးတော့ဒီ10နှစ်လောက်အာရှိရောထိုးလိုက်မယ်ဆိုလို့ရှင်တော့ဒီလောကရဲ့တစ်ပတ်လောက်မှာကျွန်တော်စပြီးတော့ဒီ Barbie Leadership Program တက်ပေါ့เนาะအာကျွန်တော်ဒီအာကျောင်းသားတွေကိုလိုက်ပြီးတော့ recruit လုပ်ပြန်ပါလားဒီ live ကောင်းကောင်းတက်ဖို့ကျွန်တော် profit ခေါ်တာပေါ့နော်ဆိုတော့အဲ့မှာကျွန်တော်အာကျင်းသွားဖြစ်တယ်ပြီးတော့ဒီဟိုပေါ့ကျင်းရင်မောင်းရင်သွားရပေါ့နော်အဲ့မှာဆိုလို့ရှင်ကျွန်တော်အာထပ်ပြီးတော့အဲ့မှာဟိုတင်ပြလိုက်တာကြာဒီရောင်းကိုသူတို့ကဒီရန်ကုန်မြို့ကြီးမှာမနေရပါနဲ့လေပေါ့နော်ရန်ကုန်မြို့မှာအာကျွန်တော်ရှိရကျွန်တော်တကယ်ချင်းနေထက်တာမှာအင်္ဂလိပ်စာဘူးတော့တော်နေသေးရပေါ့နော်အာဆိုတော့ရန်ကုန်ဖြစ်တာကျွန်တော်ဒီမှာဆိုလို့ရှိရင်ဟိုဟိုရန်ကုန်ဆိုလို့ရှိရင်အချင်းကြီးရတာများကြဒါပေမဲ့ကျွန်တော်နိုင်ငံမှာတကယ်ဒီကမ္ဘာကောင်းနေတယ်အာဒီကမ္ဘာကောင်းနေတယ်အများကြီးအာရှိပြီးရဆိုတော့တွေ့ကြရပါဘူးနော်ဆိုတော့ဒီကအဲ့ဒါဘာလို့ပြောလဲဆိုတော့ဒီ Barbie Leadership Program အကြောင်းကျွန်တော်ပြောပြချင်လို့ပေါ့နော်ဒီ Barbie Leadership Program မှာကျွန်တော်ဒီအဓိကတော့ဒီဟိုကျွန်တော်နိုင်ငံမှာတကယ်ကိုလိုအပ်နေတဲ့ဒီဟိုဟိုအဓိကပြောမယ်ဆိုလို့ရှိရင်ဒီ thinking ပေါ့နော်ဒါကျွန်တော်မြန်မာနိုင်ငံလူတွေတကယ်ကိုတော်လာတော့ပြောစရာမလိုဘူးဒါပေမဲ့အဲ့ဒီတွေးခေါ်မှုလေးနည်းနည်းလေးပြောင်းလဲလိုက်မယ်ဆိုလို့ရှိရင်ဒီစက်မကကျွန်တော်အများကြီးဟိုအောင်းမင်းနိုင်တယ်ပေါ့နော်အဲပြီးလို့ရှိရင်ဟိုကိုအောင်းမင်းလည်းဆိုတော့ကိုယောက်ကအောင်းမင်းဖို့ပြောတာပေါ့ပေါ့နိုင်ငံကကောင်းဒီစက်မကတိုးတက်လာအောင်တော့ကောင်းမှုနိုင်ဖို့အာအာတကယ်ခေါင်းဆောင်ခေါင်းဆောင်မတက်တယ်အာရတယ်ပေါ့နော်ဆိုတော့ဒီ Barbie Leadership Program ကကျွန်တော်တို့လေးလခွဲတင်တန်းပေါ့နော်ဆိုလေးလခွဲမှာတော့ကျွန်တော်တို့ဒီအာအဆက်ငွေချင်းနဲ့ဆိုလို့ရှိရင်တော့$1,000ရွေးပေါ့နော်ဒါပေမဲ့အဲဒေါ်လာ1000မှာကျွန်တော်တို့ကတော့ဒီဟို scholarship ရမယ်ဆိုလို့ရှိရင်ပညာသင်ဆုပ်ရမယ်ဆိုလို့ရှိရင်တော့တရားမှမယူဘဲနဲ့ကျွန်တော်တက်လို့ရတယ်ပေါ့နော်ဆိုတော့ဟိုဒီမှာဆိုလို့ရှိရင်16ရောက်ပဲလက်ခံတစ်ခါတစ်ခါဒီတစ်ခါဒီအဖွဲ့တစ်ခါဟို first ဟိုပေါ့နော် cohort အခုမှဆိုလို့ရှိရင်အဖွဲ့ဒီသင်တန်းကလာအခုမှဆိုလို့ရှိရင်4လခွဲအဲ့ချိန်မှာဆိုလို့ရှိရင်16ရောက်ပဲလက်ခံ16ရောက်ခင်မှာကျွန်တော်10ရောက်ပုံကျွန်တော်တို့ဒီပညာသင်ဆုပ်ပြန်ပေါ့နော်ကျွန်တော်ပြောနေကြတာမသိဘူးဒါပါတော့ဒီဆိုတော့အမ်ပြောတော့မှာဆိုလို့ရှင်ကျွန်တော်ဒီမှာဒီမြန်မာရန်ကုန်မှာမဟုတ်ဘူးခင်ဗျဒီနေရာကျောင်းသားကျောင်းသူတွေလည်းကျွန်တော်အာတက်စီတယ်ပေါ့ဆိုတော့အဓိကတော့ကျွန်တော်ဒီမှာဟိုကျွန်တော်ဒီတိုင်းသားတွေညီပေါင်းပေါင်းတွေအားလုံးကကျွန်တော်ပို့ပြီးတော့ကြားပြောနေမှာတယောက်နဲ့တယောက်နဲ့ပို့ပြီးတော့ဟိုနားလည်နိုင်မှာဒီဘက်ကတောင်းရင်ဒီမှာလည်းကျွန်တော်ဒီတိစောက်နေပါတော့เนาะဆိုတော့အဲ့ဒီမျိုးရည်ရွယ်ချက်နဲ့ကျွန်တော်တို့တက်နိုင်ဆုံးဒီကျွန်တော်ရန်ကုန်မြို့အပြင်အဲတိုင်းသားညီမမတွေအားလုံးလည်းဒီဟောပေါ့နော်တခါတည်းတခါတည်းမှာမင်းရှင်းဆိုင်ပြီးတော့ကျွန်တော်တို့စာတင်လို့ရတယ်ခံပြီးဖြစ်ရပါတော့เนาะဆိုတော့
ဒီကတော့အဲ့ဒီပါရီယားရဲ့ပုံစံပြောတာကျွန်တော်ဒီအကုန်လုံးထိတ်တန်းမှရှိတဲ့ယူနီဘာစီတီဟောဒီမှာရှိတဲ့ထိတ်တန်းပုံမှန်ကလေးဟောပြည့်စုံရတဲ့လူတွေအားလုံးတင်တာပေါ့နော်အမ်ဆိုတော့တကယ်ဟိုအကျွန်တော်ပြောလို့ရှိရင်ကျွန်တော်ကိုယ်တိုင်လည်းတရားဟောဒီလူမျိုးနေရာမှာငါလည်းပြောလို့ရတယ်ဆိုတော့တရားဟောဘုံကြီးနေတယ်အဲ့ဒါကျွန်တော်ကိုယ်တိုင်ကျွန်တော်ဝန်ရှိမယ်ကျွန်တော်ရှိမယ်
Drop Boundary ဆိုတော့ကအောင်မြင်တာကြည့်လိုက်တယ်ဆိုလို့ရှိရင်အချင်းတို့တွေမှာတော်တော်ကြီးအောင်မြင်သွားပါလားလို့ပြောကောင်းပြောလို့ပြောကြတယ်ပေါ့ဒါပေမဲ့ကျွန်တော်အောင်မြင်တာဆိုတာဒီအဖွဲ့တည်းလုံးလုံးမဖြစ်ဘူးတကယ်ကိုပေါ့ဒီလိုပြောရစမ်း Armies of supporters who have supported us you know ဆိုတော့တကယ်ကိုဟိုက invite အားတိုက်ကိုညီပေးတဲ့လူတွေရှိမှကျွန်တော်တို့ဒီအောင်ဆက်ပြီးတော့လုပ်နေပါတော့ရေရှည်လဲဒီကကကောင်းဒီကကကြီးမားလာလို့နေဆိုတော့ကျွန်တော်အရှင်ကြီးဟိုပါပေါ့နော်ဟိုတိုက်တော့ကြီးနာကြတော့ကြီးဆက်တော့ပါနော်ဆက်ပါပြီကြာဆက်ပါပြီကြာဆိုတော့ငွေကြီးငါတက်တက်ပြီးပြောတာအဲ့ဒါအပြင်ပေါ့နော်ဟို human resource အနေနဲ့လုပ်မလားတော့ဒီမှာဆို intern နေရှိမယ်အဲ intern ဟိုမှလာလို့ရှင်လာအင်းမျိုးပေါ့နော်ဟိုစဉ်းစားပြီးတော့ဒီဖောက်ပါပြီလို့ရတယ်နော်ဒီလိုရှိနေမှာ potential students တွေရှိလို့ရှိရင်လေဟိုလျှောက်ကြပါဦးအထူးဖြင့်ကျွန်တော်ဒီမှာ video ဖြင့်ဒီဟိုလျှောက်တာနည်းသေးတယ်ပေါ့နော်ဆိုတော့ video ဖြင့်ဒီခေါင်းဆောင်တွေလည်းအားကြီးလို့အပ်ပါတယ်ဆိုတော့ဟို video ဖြင့်တွေလည်းဟိုကျွန်တော်အများကြီးကိုတိုက်တွန်းဆင်ပါတယ်ဟို learning video ဆက်ပုံကိုလျှောက်ကြပါဦးနော်အဲဒါပြောပြောနေသေးလို့အများကြီးတင်ပါတယ်ကြားကြလေးပါနော်ဖိုဝင်းယူအားတည်သူချင်းရှိပါရဲ့ရှင်ဒီနေ့စတင်ပွဲမှာပြောကြမယ်ဒေါ်ဝင်းတင်ဖိုရေးထုတ်ပတိအချင်းချုပ်ကိုပြောပြလိုပါရဲ့ရှင်ဒေါ်ဝင်းတင်ဟာဆိုရင် City-Mart Holdings Company Limited ရဲ့အခုဆောင်ရရှိချုပ်ဖြစ်တာဝန်ထမ်းဆောင်ရရှိပါတယ်ဒေါ်ဝင်းတင်သည်အသက်20နှစ်အရွယ်တွင်မိသားစုပိုင်းကုမ္ပဏီတစ်ခုအနေဖြင့် City-Mart Holdings Company LimitedCMA ရှင်ကိုစတင်တည်ထောင်တာစူပါမားကတ်လုပ်ငန်းငယ်အဖြစ်ရင်းလုံမျိုးတွင်စတင်လုပ်ကိုင်ခဲ့ပါတယ်။စီးပွားရေးနှင့်နိုင်ငံရေးပြဿနာအခက်အခဲများစွာကြုံတွေ့ရတော့လေ။ဒေါ်ဝင်းတင်သည်၎င်း၏စီးပွားရေးလုပ်ငန်းကိုခင့်မီသောလက်လီရောင်းဝယ်ရေးကုမ္ပဏီအဖြစ်ဦးဆောင်နိုင်ရန်အတွက်ဂျိုးပန်းဆောင်ရွက်ခဲ့ပါတယ်။၎င်းမှအဆက်ဆက်လက်ဒိုးချဲဆောင်ရွက်ခဲ့ရာယခုအချိန်တွင် City-Mart Supermarket စိုင်းဝဲပေါင်း28စိုင်းထိဖွင့်လှစ်နိုင်ခဲ့ပြီးOcean Supercenter အနေဖြင့် Hypermart ဆိုင်ဝဲပေါင်း12ဆိုင်ကိုလည်းနေပြီးတော့ရန်ကုန်မြို့မန္တလေးမြို့မုံရွာမြို့မော်လမြိုင်မြို့ပသိမ်မြို့နဲ့တောင်ကြီးမြို့များတွင်လည်းဖွင့်လှစ်ထားရှိထားပါတယ်။ Seasons Bakery and Cafe Shop, City Care Health and Beauty Stores များနဲ့အခြားသောလက်လီအယောင်ဆိုင်များစားသောက်ဆိုင်ဝဲများကိုမြန်မာတဝန်းလုံး၌အောင်မြင်ကြကြလူသိများသောဆိုင်ဖြစ်ရပ်တည်ရရှိပါတယ်။ယခုကဆိုင်ဝဲပေါင်း180ကျော်နဲ့ဝန်ထမ်းဥယျာဉ် 8,000 ကျော်ကိုဥဆောင်ဥရဲ့ပြည်မီသူတူတည်းဖြစ်ပါတယ်။လုံးဝတဲ့နီအချို့သောနိုင်ငံတကာကုန်ထူးဆောင်ပွဲတစ်စိမ်များနဲ့စုတစ်စိမ်များကိုနိုင်ငံတကာအသိအမှတ်ပြုလက်ခံရရှိထားသူဖြစ်ပါတယ်။2012ခုနှစ်ကတကဘာလုံးဆိုင်ရာလူငယ်ကောင်းဆောင်တူဖြစ်ကမ္ဘာစီးပွားရေးဖိုရမ်မှာထပ်အပ်ခြင်းခံခဲ့ရပါတယ်။2015ခုနှစ်တွင်Forbes magazine ကြီးမှာအာရှပစိဖိတ်ဒေသကြီးတွင်အားကြီးမားတဲ့အမျိုးသမီးစီးပွားရေးလုပ်ငန်းရှင်50ဦးဝေးချေခဲ့ရမှာတပူးအပါအဝင်ဖြစ်ကြောင်းအဆင့်သတ်မှတ်ဝေးချေခြင်းခံခဲ့ရပါတယ်။ထို့အပြင်2014ခုနှစ်ကအာဆီယံအမျိုးသမီးစီးပွားရေးဆွမ်းဆောင်ရှင်ဒုတိယဆုကိုရရှိခဲ့ပြီး2016ခုနှစ်တွင်လူငယ်စီးပွားရေးဆွမ်းဆောင်ရှင်ပထမဆုကိုထိုက်ထိုက်တန်တန်ဆုပ်ပူးရရှိခဲ့ပါတယ်။ဖြစ်ဆွေတင်ပြရရင်ဒေါ်ဝင်းတဲ့ဒီ CMA ရှယ်ဤလုပ်ငန်းတာဝန်များကိုစောင့်ရွက်ရင်မြန်မာနိုင်ငံလက်လီရောင်းချသူများအတင်းကြီးဤဥက္ကဋ္ဌနေရာတွင်လက်ရှိတာဝန်ထမ်းဆောင်ရရှိပါတယ်ရှင်ယခုကဟောပြောပွဲစတော့မှာဖြစ်တဲ့အတွက်ဒေါ်ဝင်းတဲ့အားစင်ရထတို့ဖိတ်ခေါ်အပ်ပါတယ်ရှင်
ဒီလုပ်ငန်းတစ်ခုကို
opportunity to go in there. When I go in there, when I go look over there, resource, you add the resource, no? You may have to take out the resource, you may have to take out the resource, which is not take out the resource, but knowledge take out the resource, then you have to push the resource tab, no? The four video, beyond the resource currently controlled, how much is the resource here, four video, yeah, for losing an opportunity, yeah, I'm in my entrepreneurship, provide it, so I was not. Definition of the voice out here, but you know, so tomorrow we are ten hours, you know, entrepreneur people would drop Uma, we she are made, resource she are made, look, long out there, resource she are made, ten hours, so Dika, we did, you know, we did, put long out on she are made, but you know, look, that, see what entrepreneur they are. ဘာဖြစ်လို့ဟိုပါပေါ့တော်တော်များများကတို့ entrepreneurship ကိုခက်ခဲရယ်ဆိုတော့အားမှာခုနပြောလို့ဝေးကြီးအိမ်မှာရှိဘူး family background မတောင်းလို့အရင်ပြောရပေါ့နော်ကျမကတော့အဲ့လိုကျမအနေနဲ့မမြင်ပါဘူးဆိုတော့ ဒီ entrepreneur journey ပေါ့เนาะဆိုတော့အခုအလုပ်စလုပ်လို့ပေါ့เนาะခုနကကျမတို့ resource ရှိဖို့လိုတယ်ပြီးတော့နောက်တော့
ကျွန်တော်တို့အကျဉ်းချင်းဆိုရင်ဟိုပေါ်ပြီပေါ့နော်ဒါဟိုလက် product ရှိဖို့လုပ်တယ်နော်ဒီ product idea ဒီဘာလုံးမှာလဲဆိုတာအရင်ကြည့်ရပါလေကိုဟို service ကိုရောင်းနေတယ်ပဲဒီ product ကိုရောင်းနေတယ်ပဲဖြစ်ဖြစ်ဟိုကဘာ product ရောင်းမှာလဲဘာဟို blue price နဲ့ရောင်းမှာလဲတတိယတစ်ခုက plan ဒါ plan ကြီးရှိဖို့လိုတာနော်ဆိုတော့ကျွန်တော်တို့ကအဲ့ဒါအရင်ကျွန်တော်တို့ကဟို entrepreneurship ကဘယ်လိုစတာလဲဆိုတော့ဒါတခုတစ်ယောက်ရဲ့ idea နဲ့စတာဖြစ်နိုင်တယ်ဟိုစုပေါင်းပြီးတော့ idea ဒီဟိုတကယ်ကြီးနေစုပြီးတော့ idea တခုမြင်လို့စတာဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ဟို founder ဟို founding member ရဲ့ခုန confidence ကြီး knowledge ကြီးအဲ့ဒါတွေကအများကြီးလိုအပ်တာပေါ့နော်ဆိုတော့စတဲ့အချိန်မှာဆိုတော့အဲ့ entrepreneur okay စောင့်လိုက်ပြီးပြီဆိုရင်ကျွန်တော်တို့ကစပြီးတဲ့အချိန်မှာကျွန်တော်တို့ဒါနောက်တစ်ဆင့်စလိုက်တယ်စပြီးတော့အောင်းမြင်လာတယ်ပေါ့အောင်းမြင်လာရင်ဘာလုပ်မယ်လို့ထင်တယ်အောင်းမြင်စပြီးအောင်းမြင်လာပြီလုပ်ငန်းကစပြီးလဲပတ်လာပြီဆိုတဲ့အချိန်မှာဘာလုပ်မယ်လို့ထင်တယ်sustainable food ပဲဘာလို့လဲလို့ထင်တယ်။တက်ဆက်။ sustainable food ပဲ။တက်ဆက်။ဘာလို့လဲလို့ထင်တယ်။ determination ဆိုဒီဟိုခုနဒါကျွန်တော်တို့ဟိုပါပေါ့နော်။ဆိုလို့ဒါပေါ့founder or founding group ပေါ့နော်ဆိုတော့ဒါလူနဲ့ပတ်သက်တဲ့ဟာပေါ့နော်ဆိုတော့အဲ့မှာ determination ဖြစ်တယ်ဆက်သွားဖို့ဆိုတော့ဒါမရှိဘူးလို့ပဲဆက်တော့ system လို့ပဲဆိုတော့ business ကိုစပြီးတော့ပေါ့နော်ချဲ့လာမယ်ဆိုရင်ကျွန်တော်တို့ကဘာစစဉ်းစားရမလဲဆိုတော့ကျွန်တော်တို့ကစတဲ့အချိန်မှာတော့ဒါ plan business plan ကတော့လို့အဲ့မဲ့စပြီး scale လုပ်မယ်ပေါ့။ဒါကစပြီးတော့ကြီးအောင်ထည့်လာတဲ့အချိန်မှာပါတယ်လို့ပဲဆိုတော့ system လုပ်မယ်။ပြီးတော့ resource တွေထည့်လို့မယ်။နောက်တော့ management management ဆိုရဲအရန်ဒီတာမယ်။ management ဆိုရဲမှာဒီ process တွေရှိတယ်။ဒါက monitor လုပ်ဖို့လိုတယ်လို့ပြောရဲ။ monitor ဘယ်လိုလုပ်မှာလဲ။ manage ဘယ်လိုလုပ်မှာလဲ။နောက်ဒီ resource တွေကိုresource ဆိုတဲ့အမှာကခုနလူတွေပါလာမယ်ဝေးပါလာမယ်ဆိုတော့အဲ့ဒီအချိန်တွေပါလာမယ်အဲ့ဒါတွေကိုဘယ်လို manage လုပ်မှာလဲဆိုတော့လူတရားတရားနဲ့စတဲ့အလုပ်ကဟိုလူတရားဖြစ်သွားတဲ့အချိန်မှာဒါတွေကအများကြီးထည့်ပြီးတော့စဉ်းစားရမယ်ခုနနီးပြမှာကိုထည့်စဉ်းစားရမယ်ဒီလူတရားဖြစ်လာတဲ့အချိန်မှာဘလိုအပ်တဲ့နီးပညာတွေဘလိုအပ်တဲ့ process တွေဘလိုအပ်တဲ့ system တွေကမတူတော့ဒီရဲ့အမှာ scale လုပ်တယ်ဆိုရင်စပြီးတော့ထည့်လာတယ်ဆိုရင်ကျွန်တော်တို့ကဒါတွေထည့်ပြီးတော့စဉ်းစားမှာပေါ့နော်ဆိုတော့ဒါကဟိုဖြစ်တာနောက်ဒီ management ပုံစံလေးလည်းလိုလာမှာပေါ့နော်ဆိုတော့အဲ့ဒီမှာနောက်တော့အဲ့ဒါအပြင်ရောဘာတွေခုနဒီဟိုစလုပ်တဲ့လူတွေအတွက်ပေါ့နော် entrepreneur တွေအတွက်ပေါ့ဒါ okay လုပ်ငန်းပိုင်းမှာတော့ဒါတွေလိုလာတယ်ဆိုတော့ကိုကဘာတွေလိုလာမှာငြိမ်းမှုတွေလို့ပဲ knowledge ထပ်လို့ပဲဟိုကဟုတ်ပြီကိုယ့်ရဲ့အားသာချက်အားနည်းချက်တွေကိုသိဖို့လိုတယ်ဟုတ် connections တွေလို့ပဲကျွန်တော်တို့မှာဟိုဒွေနေနေဆိုရင်ကျွန်တော်တို့
ဒါတွေကလူတွေကလုပ်တာလေဟုတ်တယ်နော်ဆိုတော့ဒီဒီအရာတွေက resource ရတယ်လူတွေက plan ထုတ်တယ်ဆိုတော့ဒီလူတွေပေါ့နော် entrepreneur တွေနေတယ်ဆိုရင်ကျမတို့ကဒါ scale လုပ်တဲ့အခါမှာအရင်မစနိုင်တဲ့အခြေအနေနဲ့စအလိုစပြီးတော့လုပ်တာတဲ့အခြေအနေနဲ့ဒါ manage လုပ်ရတဲ့ပုံစံအချင်းကမတူတော့ဆိုတော့မတူတဲ့အခါမှာကျမတို့ကဒီကိုယ့်ရဲ့ဒီ entrepreneur တွေရဲ့ development မှာဒီကြည့်နော်ဟိုဒီအဲ့ဒီ development ကိုကျမကမလုပ်ဘူးဆိုရင်ဒီ area ကိုကျမကလုပ်နိုင်မှာမဟုတ် development ဆိုတဲ့အမှာဟိုကဦးစား self development ပေါ့နော်ဆိုတော့ဒီကိုရဲ့ IQ EQ ဒီကိုကျမကအခြေခံပြီးတော့ကျမတို့ကဒီဟာတွေကိုထပ်လိုအပ်မဲ့ resource တွေထပ်လိုအပ်မဲ့ system တွေထပ်လိုအပ်မဲ့ process တွေကိုကျမတို့ကလုပ်ယူပါတော့ဆိုရင်ပါကျမတို့ကဆိုတော့ဟုတ်ပြီကျမတို့ကခုနအစပြောတဲ့အလေးပြောတဲ့ဆိုတော့ဟိုဒါအမှန်တော့အဆုံးနဲ့စတင်တာပေါ့နော်အမှန်ကကျမအဆုံးနဲ့စတင်တာဆိုတော့အဲ့အဆုံးမှာဟောကျမတို့ကဘာဖြစ်လို့အလုပ်ကိုလုပ်ချင်တာလဲဟိုမ entrepreneur တယောက်ကလုပ်တယ်ပေါ့ opportunity ကိုလိုချင်တယ်လို့ပြောတယ်အဲ့ opportunity ဆိုတာကျမတို့ကဆောဘာတရားနဲ့တရားပေါ့နော်ဒါအမြင်ရမတူနိုင်ဘူးပေါ့နော်ဆိုတော့အဲ့မှာအဲ့ opportunity ဆိုတာဘလို define လုပ်လဲဘလိုမျိုးဘာပေါ့ကျွန်တော်ကခုနပြောတဲ့ opportunity ပေါ့နော်ဆိုလိုတာလိုချင်တဲ့ opportunity ဖြစ်နိုင်ဒီ opportunity ဆိုတာခွင့်လန်းဒီခွင့်လန်းကဘလို့ခွင့်လန်းမျိုးဖြစ်ချင်တာလေဘယ်လိုခံလန်းမျိုးတွေဖြစ်နိုင်လဲ။ဘာဦးတည်တာဖြစ်နိုင်လဲ Entrepreneur ။ဘယ်ဆိုင်ရကြလဲ။ဘယ်ဆိုင်ရကြလဲဖြစ်နိုင်လို့တည်တယ်ဆိုတော့ IPO IPO ဘာလို့လုပ်ချင်တာလဲ ဒီလုပ်ကိုလည်းရလုပ်ချင်တယ်ပေါ့နော်အဲ့လိုအခုစေရုံရံခွင့်ချင်တယ်ဆိုတော့အဲ့အဲ့အားကြတော့
ဲ့ passion ကိုအခြေခံပြီးတော့လုပ်ချင်တာဖြစ်နိုင်တယ်။တချို့ကကြတော့ဒါတခြားလူကိုလုပ်လုပ်ချင်အဖြစ်ပေါ့နော်။တခြားလူရဲ့ဒါအခက်အခဲကိုဖြင်းရှင်းပေးခြင်းလို့လုပ်တာဖြစ်နိုင်တယ်။နော်ဆိုအဲ့မှာဒါ vision မှာပေါ့နော်ဒီကျွားတို့ကလုပ်တဲ့အခါမှာလုပ်လုပ်တဲ့အခါမှာကျွားတို့ဒေသာရတော့တစ်ခုခုကိုလုပ်ချင်ပြီးတော့လုပ်တာဖြစ်နိုင်ဖြစ်မှာပေါ့เนาะမဟုတ်ဘယ်နဲ့တော့ဘယ်သူမှအလုပ်ကိုတစ်ခုခုတာမရရင်ဘာမှလုပ်ချင်တာမဟုတ်ဘူးဒါပေမဲ့တစ်ခုခုဆိုတဲ့အခါမှာကျွန်တော်တို့ကအဲ့တစ်ခုခုဆိုတာအများကြီး define လုပ်တာဖြစ်နိုင်တယ်ဆိုတော့အဲ့ဒီအခါကြီးကိုကျွန်တော်တို့ကဒါ clear ဖြစ်ဖို့လိုတယ်ကိုဘာလုပ်ချင်တာလဲဆိုတော့เนาะဘာဖြစ်လို့လဲဆိုတော့ဘာမှဒီမှာကျမတို့ခဏခဏဆရာကြီးတွေကလည်းအများပြောတယ်။အမကြီးကသိပေါ်ပင်လုပ်ကြတာပဲ။သူများကားရှိုးရုံးဖွင့်ကိုလဲလိုက်ဖွင့်တာပဲ။သူများကားသောက်ဆိုင်ဖွင့်ကိုလဲလိုက်ဖွင့်တာပဲဆိုရင်အားသာတော့ဘာလဲဆိုတော့အဲ့အားကဒါကိုကျမအမြင်လေးဆိုရင်တော့ဒါသူတို့မှာ clear ဖြစ်တယ်ဘာလို့ချင်တာလဲဆိုတာမရှိဘဲနဲ့သူများကလုပ်တာအောင်လို့ကိုလိုက်လုပ်တယ်ဆိုရင်နေသားမျိုးဖြစ်တယ်ပေါ့နော်ဆိုတော့အဲ့ပြန်ဆောင်ကျွန်တော် entrepreneurship မှာကျွန်တော်တို့ကကျွန်တော်တို့အရေးကြီးပါတယ်ဆိုတော့ကိုယ့်ရဲ့ကိုယ်ဘာလိုချင်တာလဲဆိုတော့အရင်သိဖို့လိုအပ်ပါတယ်ဆိုတော့အဲ့ဒီလိုချင်တာကိုဥတည်ပြီးတော့ကျွန်တော်တို့ကဒါကိုဒီလိုချင်တဲ့ပုံစံမှာဥတည်ပြီးတော့ကိုယ့်ရဲ့ entrepreneur journey ကပုံစံမျိုးမျိုးပြောင်းသွားနိုင်တယ်အဲ့လိုချင်တဲ့ပုံလိုချင်တဲ့အရာကကိုယ်အုံစံမျိုးမျိုးနဲ့ drive လုပ်ပြီးတော့ပေါ်သွားနိုင်တယ်။နောက်လိုချင်တဲ့အားပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ခန္ဓာရည်ဘယ်လောက်ရှိသလဲဆိုတာအဲ့ပေါ်မှာအများကြီးကွာခြားသွားနိုင်တယ်နော်။ဆိုတော့ဥပမာကျမတို့ကဒါငွေပဲလို့ငွေလိုချင်ငွေကိုအဓိကခြားတဲ့အခါကျရင်ငွေရလာတဲ့အချိန်မှာအသေးပေကပျောက်သွားနိုင်တယ်။ငွေအခုငွေလိုချင်လို့ကျမတို့ကအလုပ်ကိုစလုပ်တယ်။ဒါပေမဲ့ငွေရလာတဲ့အချိန်မှာတော်လဲဆိုဆိုပါဝေရတော့ဘာလို့မှလဲဆိုတာဖြစ်ပြီးတော့ဒါကိုဒါလုပ်ငန်းကိုရေရှည်လုပ်ဖို့ဘေးဘီစိတ်ဝင်စားချင်ပါစိတ်ဝင်စားတော့ပေါ့နော်ဆိုတော့အဲ့ဒီမှာဆိုတော့ကျမတို့ကဒီ entrepreneurship မှာကျမတို့ကဘာကို drive လုပ်တာလဲကိုကဉာဏ် clear ဖြစ်ဖို့ပြောရဲဘာလို့ချင်လို့လုပ်တာလဲပေါ့ကိုရဲ့ passion ကြောင့်လုပ်တာပေါ့ပေါ့နော်ဒီဟိုအရာဝတ္ထုကိုအခြေခံတာတဲ့ကိုယ့်ရဲ့ passion ကိုချိန်ခင်လဲကိုယ့်ရဲ့ဒီသူများကို solution ပေးရအောင် solution ကိုပေးခြင်းနဲ့ပုံမှန်ချိန်ခင်လဲကျမတို့ဒါသူများကိုဟာဒီဘယ်ယူနာဖြစ်မှုပုံမှန်ချိန်ခင်လဲဆိုရင်တော့ကျမတို့ရဲ့ journey ကပေါ့နော်ပုံစံကဒါအများကြီးတောင်းမှာဆိုတော့အဲ့ပြဿနာကိုကျမတို့ဒီ entrepreneurship မှာဒါလူတိုင်းကဒီဟာကိုတွေ့ကြုံရပါတယ်ဒါပေမဲ့တွေ့ကြုံတဲ့အခါမှာကျွန်မအနေနဲ့ဒါမြင်တာကအရင်ရေးကြည့်တာကကိုယ့်ရဲ့ end goal ကိုအလုပ်ချင်တာပဲပေါ့နော်ဆိုတော့စားတော့ဆိုင်ဆိုလဲကိုယ့်စီကိုယ့်ရဲ့စားတော့မျိုးပေါ်မှာစားလာပြီးတော့ customer ကိုအမှောင်အကောင်းဆုံးတွေ့ချင်တယ်ဆိုရင်ပေါ့နော်အဲ့ဒီပုံမှာအခြေခံတာတဲ့ခြေကနာနဲ့ဒါဟိုရောင်းရဖို့ပဲဟိုငွေရဖို့ဟိုပဲခြေကနာနဲ့ကဒါ process တွေလည်းအများကြီးတောင်းသွားမယ်အောင်မြင်မှုလည်းအများကြီးတောင်းသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့မှာဒါကျမတို့ entrepreneurship journey ဆိုရဲကျမတို့ကဟိုဘယ်လို component တွေဘယ်လိုမျိုးအစိတ်ပိုင်းတွေပါလဲဆိုတော့နောက်တော့ဒီကျမအနေနဲ့ပြောချင်တာဒီနောက်ဆုံး goal ဘာဖြစ်ချင်တာလဲဆိုရဲပုံမှာကြည့်ပြီးတော့ entrepreneurship ပုံစံ journey ပုံစံကြီးကြောင်းသွားနိုင်တယ်ဆိုတာကိုကျွန်မပြောချင်တာဖြစ်ပါတယ်ဆိုတော့ကျွန်မအနေနဲ့နောက်ခုကတော့ကျွန်တော်တို့ဆိုတော့ခုနကကျွန်မကလည်းဟိုကမိတ်ဆက်ပေးသွားပါတယ်ကျွန်မအနေနဲ့ကျွန်တော်ရဲ့ဒီ personal agent ဒီပေါ့နော် entrepreneurship ကိုကျွန်တော်နည်းနည်းလေးအဲ့ဒီက highlight ကိုပြောချင်ပါတယ်အဲ့ဒီကိုပြောဖို့အတွက်က
ဟို
မြန်မာ showroom လို့ပြောဟိုကလိုင်းလုပ်ပြီးမျိုးတော့ဖြစ်ကောင်းဖြစ်မှာပါတော့အဲ့တုန်းကတော့အဲ့အခြေအနေကိုကိုကမသိတဲ့ခါကျတော့ခင်ဗျားကတော့ supermarket ကိုဒီလို chain store လုပ်တယ်ကိုလည်းလုပ်ရမယ်ကိုလည်းလိုင်းလုပ်မယ်ဆိုရဲနေသားမျိုးနဲ့ကျွန်တော်တို့ chain store စပြီးတော့ media sign ကိုစကြိုးစားတယ်50ခုလောက်မှတော့အိမ်မှာလည်းအိမ်မအောင်မြင်ဘူးတတိယ sign မှာကျတော့ကျွန်တော်တို့ကပြီးတော့ခင်ဗျားစားသုံးမှာသိသွားတယ်ဆိုခုနကျွန်မပြောချင်တာ resource မရှိပေနဲ့ကျွန်တော်က resource ရှိတဲ့နေနဲ့ပေါင်းပြီးတော့เนาะကျွန်တော်တို့ကိုကိုလုံးများကိုချဲ့လို့ရပါတယ်ခုနကို vision တစ်ခုရှိမယ်ဆိုတော့ဆိုတော့ခုနပြောကျွန်တော်တို့မှာစိုက်ပွဲထပ်ဖွင့်ဖို့ resource မရှိပေနဲ့ shopping center ဖွင့်ပါတယ်ဖွင့်မဲ့သူကသူတို့ကရင်းနှီးပြီးတာပေါ့เนาะ shopping center ဖွင့်ဖို့အတွက်ကုန်ကြစည်းပြီးရင်းနှီးလုပ်ငန်းတွေလုပ်ထားပြီးသားနေရာမှာကျမတို့ကိုစူပါမားကတ်လာဖွင့်မှာဆိုတော့ကျမတို့ကဒါရင်းနှီးလုပ်ငန်းအများကြီးဘယ်လိုပဲလဲဒါငားရန်ကတော့အများကြီးပေးရပါဘောနော်ငားရန်ကဒီ running cost campus မဟုတ်ပေးနေပေါ့နော် running cost ကိုကျမတို့ဒါပေးနိုင်မယ်ဆိုပြီးတော့ကျမတို့စပြီးတော့ဝင်ဖြစ်သွားတာပေါ့နော်ဆိုတော့အဲ့ဒါနဲ့ကျမတို့က chain store ပုံစံမျိုးနဲ့စပြီးတော့လုပ်ဖြစ်သွားတယ်အဲ့လိုလုပ်ဖြစ်ရင်ကျမတို့ဒါတို့ဖြစ်ရင်းနဲ့ဒုတိယဖွင့်ရေးပေါ့နော်အဲ့မှာကျွန်တော်တို့ဒီစူပါမားကတ်ဖွင့်ရေးနဲ့ဘာမြင်မှုလဲဆိုတော့အစီအရောင်းရင်းနဲ့ဒါဈေးဆိုင်ဖွင့်ရေးဈေးဆိုင်လည်းရန်ရှားပါတယ် quality ရှိတဲ့ဈေးကို down နဲ့တွေ့ရှားပါတယ်အဲ့တွဲဆောင်လို့စူပါမားကတ်ဌာနင်းနဲ့ဒါဈေးပါရောင်းရင်တော့တွဲရောင်းရင်တော့စားသုံးမှုအတွက်လည်းအဆင်ပြေမယ်ကိုယ်လည်းဖွင့်ရေးရှိမယ်ဆိုပြီးတော့ကျွန်တော်တို့ဒီ pharmacy ကိုဖွင့်ဖြစ်တယ်အဲ့လိုပဲအားတူပဲကျွန်တော်တို့ book school ကိုလည်းကျွန်တော်တို့ဖွင့်ပြတယ်ပေါ့နော်အဲ့လိုပြီးရင်းနဲ့နောက်အဲ့ဒါအဲ့လိုပြီးရင်းနဲ့ကျွန်တော်တို့ဒါ bakery ဆိုင်လဲဖွင့်ရင်တော့စားသုံးလူတွေအဆင်ပြေတယ်ဒီစားကြရလေးထိုင်စားကြရလေးရှိပါမယ်ပေါ့နော်ဆိုတော့ဒါတွေက compliment ဖြစ်တယ်ပေါ့နော်ကိုယ့်ရဲ့စားသုံးလူတွေဒါ lifestyle တွေ compliment ဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ bakery စပြီးတော့ဖွင့်ပြသွားပါမယ်ဆိုတော့အဲ့ဒီမှာဒါ bakeryဖွင့်ရင်းနဲ့ကျမတို့ဟိုးဆေး business ကိုလည်းကျမတို့စခဲ့တယ်။စပြီးတော့2006မှာကျတော့2006မှာကျတော့ကျမတို့ supermarket တွေလုပ်လာတယ်ပေါ့နော်။အဲ့ချိန်မှာကျမတို့ဆိုင်ပေါင်းဆိုင်80ဆိုင်လောက်ရှိနေပြီဆိုတဲ့အချိန်မှာကျမတို့ဘာမြင်ရတယ်လဲဆိုတော့အဲ့ဒီအချိန်မှာဒီကိုယ့်ရဲ့ service ရှာမှာပေါ့နော်။ hypermarket ပုံစံအရင်ကိုထွက်လာယူရမှာဆိုရင်ဒီ Tesco တို့ Bisi တို့အရန်အောင်မြင်တယ်။အောင်မြင်တဲ့အခါကျတော့ကျမတို့ကြည့်တယ်ကျမတို့လုပ်ငန်းချက်မယ်ဆိုရင်ဟိုသူကကျတော့ one stop ဖြစ်တာပေါ့နော်။ဟိုအကုန်လုံးရောင်းတယ်။စားတော့လည်းရောင်းတယ်။ business စီးလည်းရောင်းတယ်။ဆိုတော့ကျမတို့လုပ်ငန်းချက်မယ်ဆိုတဲ့အခါကျတော့ကျမအဲ့ခါအရန်လုပ်ချင်တယ်။အဲ့ပုံစံမျိုးအရန်လုပ်ချင်တယ်။ကျမတို့နေရာရှာတယ်ရှာတယ်ရှာတယ်တော်တော်ရှာတယ်။နှစ်နှစ်သုံးနှစ်လောက်ရှာတယ်။ဟို resource ကလည်းအရင်နေတဲ့အခါကျတော့ကျမတို့ကဟိုဒီ live ဝယ်ဖို့ဆိုတာတော်တော်ခက်ခဲတယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့ရှာရင်းရှာရင်းနဲ့နောက်ဆုံးကျတော့ကျမတို့ top point မှာ top point ဆိုရယ်ဒီ4မိုင်မှာပေါ့နော်ကျမတို့ ocean super center ဆိုပြီးတော့ hypermarket ပုံစံကိုကျမတို့စပြီးတော့ဖွင့်ပြပါတယ်ပထမအဦးဆုံးက2006မှာစပြီးတော့ဖွင့်ခဲ့ပါတယ်ဆိုတော့အဲ့ဒီအခါအရင်ကျမတို့ဒီ shopping center လုံငန်းတော့ပါတွဲလိုက်တယ်ပေါ့နော် top white မှာစလို့လုပ်တဲ့အခါမှာကျမတို့က hypermarket လုပ်တဲ့အခါမှာကျမတို့က hypermarket နဲ့တွဲဖို့အတွက်စားသောက်ဆိုင်တွေပါဖို့လိုတယ်တချို့ fashion ဆိုင်တွေပါရင်စားသုံးလို့ပဲ one stop shopping ပုံစံမျိုးပို့ပေးနိုင်မယ်ဆိုပြီးတော့ကျမတို့ shopping center ပုံစံနဲ့ကျမတို့ hypermarket ကိုစပြီးတော့တွဲပြီးတော့ဖွင့်ပြတယ်ပေါ့နော်ဆိုတော့အဲ့ဒါအပြင်အဲ့ဒါနဲ့2010မှာဒါ baby club ဆိုပြီးတော့အဲ့ဒါလေဖွင့်လန်းကိုမြင်လို့ပေါ့နော်ဇာဈေးပွက်ဖွင့်လန်းရတော့ customer တွေရဲ့လိုအပ်ချက်ကိုမြင်တဲ့အတွက်ကြောင့်ဘုလို့ကျွန်တော်တို့က quality ရှိတဲ့ဒါ vegan တွေဟို vegan တွေနဲ့ပေါ့နော် clean တွေအတွက် quality ရှိတဲ့ပစ္စည်းတွေရောင်းတဲ့ဆိုင်လေးတခြားရှိနေဘူးဆိုပြီးတော့အဲ့ဒါနဲ့ကျွန်တော်တို့ city baby club ဆိုပြီး2010မှာဖွင့်ပြတဲ့2017မှာကျတော့ဘာမြင်လဲဆိုတော့ကိုယ့်ရဲ့ customer တွေက lifestyle တွေကအရင်ပြောင်းနေပြီဟို supermarket လာတဲ့ customer တွေက lifestyle တွေအရင်ပြောင်းနေပြီကျွန်တော်တို့ဒီ
ကိုလည်းကိုရထားတဲ့ကတ်စတမာကကိုထက်တောင်လုံနိုင်တဲ့ဟိုဟိုလုံနိုင်တဲ့ဆိုင်မျိုးပေါ်လာရင်တော့ကိုစီရနေတော့ထွက်တော့ကိုလည်းလို့ဆုံးရှုံးရတော့အဲ့လိုဆုံးရှုံးပြီးကျွန်မကိုကဟိုကူးပြီးတော့ပေါ့နော်ဒီထက်ပိုကောင်းတဲ့အတွက်ကြောင့်ပေးနိုင်တဲ့အားပေါ့နော်နောက်စားသုံးလူတွေကဘာဖြစ်နေပြီလဲဆိုအဲ့အချိန်မှာနိုင်ငံသားတွေသွားနေကြတယ်တခြားနိုင်ငံကြီးကစားတောက်ပုံစံစားတောက်တဲ့ပုံစံမျ
Entrepreneurship on entrepreneurship ke ke le nyai shi de no ho ni lai nyai lai le nyai shi de bo no aman ma be no so lo ba le so lo entrepreneurship so re kha ma bo no da roller coaster a nya to pyo ja roller coaster lo be bo no ba le so lo da nei nye ne bo no ho nei nye ni le shi de da chen da mu le nyai shi de yi kwa ai hai le nyai shi de bo no so lo chuma ro ai lo ho wa entrepreneurship journey wo shao ko shao nan mae du dai ka da roller coaster si ni ya de tu pat yu mi ro no ho ho wa po ma la roller coaster po ma po ni ma la ho roller coaster wo chuma ro wa da ke khan sa mi ro po no technical that we see ma la chuma ja ro da ko ye a nyin po ma mu ti me lo chin ma le so ro da tin cha la ga ro lu lai ye chen ni ya smu phit ma po po no smu phit ma po du so ro a lo di chong twei la ye kha ma ko ye yue chin mu wa ko ye yue chin mu ye be pat tat ma phit de po no so ro chuma ni now so chuma ni ne kuna di ho chuma ye di kuna ni 20 minute ki lan ma ဒီရတွေ့ကြုံရတဲ့တွေ့ကြုံများနေပြီးတော့တချို့ highlights တွေကိုကျွန်မပြပြကြည့်ပါမယ်။ဆိုတော့ပထမဦးဆုံးကတော့အားလဲဆိုတော့ start with an end in mind ပေါ့နော်။ဆိုတော့ခုနကကျွန်မပြောခဲ့ပါတယ်။ဒါဟိုဒီ Steven Covey ရေးတဲ့ဒီ7 habits ဆိုတာရှိတယ်ဟို။ 7 habits ဆို successful people ဆိုတဲ့ဟာပေါ့နော်။ဆိုတော့အဲ့မှာဒီဟိုအောင်မြင်တဲ့လူရဲ့habits တွေကတခုပေါ့နော်သူပြောရတဲ့အခုပါဆိုတော့ start with an end in mind ဘာလို့လို့ဟိုကဘာဖြစ်အဆုံးကိုစဉ်းစားပြီးတော့လုပ်ပါပေါ့နော်ဆိုတော့ခုနကကျွန်မဟိုဆွေးနွေးခဲ့သူလိုပါပဲကျွန်တော်ကကိုယ့်ရဲ့ဒီကိုဘာလို့စဉ်းစားလဲကိုဘာကြောင့်မလို့လုပ်တာလဲဆိုရင်ဟာဒီဟာကိုအရင်သိဖို့အရင်ရေးကြည့်ပါတယ်နော်အဲ့ဒီအဆုံးကိုမစင်တာဘူးပေါ့နော်ဒေတာမစင်တာဘူးအဲ့ဒါကိုနားပယ်ဘူးဆိုရင်ကျွန်တော်တို့ရဲ့ entrepreneur journey ကအရင်ဟိုပို့သွားတာဖြစ်နိုင်တယ်အဲ့ပုံမှာမူတည်ပြီးတော့ပေါ့နော်အရင်ဘယ်လောက်ထိအောင်မြင်မလဲဆိုတာကဂျာတော့အဲ့ပုံမှာအရင်မူတည်ပါတယ်နောက်အဲ့ဒီအောင်စဉ်းစားတဲ့အခါမှာပဲပေါ့နော်ကျွန်တော်တို့ကဒီဟိုတော့ဒီ answer ရဲ့အခါမှာ go ပေါ့နော်ကျမတို့ရဲ့ဒီကျမတို့ရဲ့လိုချင်တဲ့အမှတ်တာပေါ့နော်ဆိုတော့အဲ့ဒီခီးပန်းနိုင်ပေါ့ပန်းနိုင်ကိုကျမတို့စဉ်းစားတဲ့အခါမှာလေကျမတို့ကအချိန်ရွေရလာတဲ့အခါမှာပန်းနိုင်ကလည်းဖြည်းဖြည်းရွေလာအောင်ရွေလာနိုင်ပါတယ်အဲ့လိုဆိုတော့အဲ့ပန်းနိုင်ကိုကျမတို့ကစဉ်းစားတဲ့အခါမှာလူအများပေါင်းမြင်မှုကို
ီပြီးတော့စဉ်းစားတယ်ဆိုရင်ပေးချာရတော့ကိုယ့်ရဲ့လုပ်ငန်းအောင်မြင်မှုကပို့ပြီးတော့ကြီးမားလာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လုံးစားတဲ့အခါမှာတော့လည်းကျွန်တော်တို့အနေနဲ့မသိဘူးပေါ့မသိဘူးဆိုတော့ခင်ဗျားတခြားခုနပြောလို့တခြားနိုင်ငံမှာ change story အောင်မြင်လို့ကို change story လုပ်မယ်ဆိုတာလည်းအဲ့အမြင်နဲ့ရှိတာပေါ့နော်ဆိုတော့ဒါပေမဲ့တကယ်ဟိုအခုဒီဟာဒီအခုအဲ့လိုအတွင်းပေါ်ကြီးကိုအခုကြတော့ဟိုကရှေ့အားကောင်းမယ်အခုကြတော့ဓာကြီးကဒါကိုအောင်မြင်မှုမပေးနိုင်ဘူးအခုကြတော့သိလာတော့ဆိုတော့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကကိုယ့်ရဲ့ဗန်းတိုင်းကိုလူအများအောင်ဝင်နိုင်တဲ့ဗန်းတိုင်းအနေနဲ့ပြောင်းပြီးတော့စဉ်းစားပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေပုံပေါ်မယ်ပြင်ဆင်မယ်ဆိုရင်အများကြီးကိုယ်လုပ်ငန်းရဲ့အောင်မြင်မှုကအတိုင်းစားမရှိဘူးပေါ့နော်အောင်မြင်နိုင်တယ်လို့ကျွန်တော်ကတော့အခုချိန်မှာပေါ့နော်ကျွန်တော်အဲ့လိုမြင်ပါတယ်အဲ့ဘက်ကြောင့်လည်းကျွန်တော်တို့ကဒီ CMA share ရဲ့ဒီ goal ကိုကျွန်တော်တို့ကအများကြီးဟိုတောင်းတက်လိုက်တယ်တောင်းတက်လိုက်တယ်ဆိုတော့အရင်တုန်းကတော့ခုနပြောတဲ့နေထားလောက် market share ကိုအရင်ပူစားပေးတယ် sales ကိုအရင်ပူစားပေးတယ်ဒါပေမဲ့အဲ့ခဏနေပြီးတော့ကျွန်တော်တို့ကဆိုဆိုရင်ကျမတို့ကဒါဘုမာနိုင်ငံမှာလဲအောက်ပါတဲ့နိုင်ငံဖြစ်တော့ကုမ္ပဏီဖြစ်တယ်ဘုမာနိုင်ငံမှာကြီးထွားလာတဲ့ဒါပို့ပြီးတော့ကြီးထွားလာတဲ့အောင်ဟိုကုမ္ပဏီဖြစ်တဲ့အတွက်ကြောင့်ဘုရဲ့နိုင်ငံရဲ့နိုင်ငံရဲ့အခက်အခဲတွေကိုကျမတို့ကဘုရဲ့လုပ်ငန်းကနေပြီးတော့ဖြည့်ရှင်းနိုင်နေဆိုရင်ကျမတို့ရဲ့အောင်မြင်မှုကပို့ပြီးတော့လည်းအသေးပဲရှိလာတယ်လို့မြင်တယ်။ဒါပို့ပြီးတော့လည်းဒါအောင်မြင်လာတယ်လို့လည်းမြင်တယ်။နောက်မြင်တယ်။နောက်အဲ့အောင်မြင်မှုကိုညာလည်းပို့ share လုပ်နိုင်တဲ့အတွက်ကြောင့်မို့လို့ရေရှည်မှာလည်း sustain ပို့ဖြစ်လာနိုင်တယ်လို့မြင်ပါတယ်။ဆိုတော့အဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဟိုဒီဘာပဲလုပ်လို့ပေါ့နော်။ဆိုတော့လုပ်နေတဲ့အလုပ်ကိုဘာကြောင့်လုပ်နေတာလဲဆိုတဲ့ဟာအဲ့ဒါကိုအများအားလေကိုလိုအပ်ပါတယ်ပေါ့နော်။ကြောင်းတက်တာလေကြောင်းတက်နေရဆိုရင်ဟာကိုဒီဒူဟိုလူရင်းပေါ်မှာသွားပြီးတော့နောက်ဒီလုပ်နေတဲ့ process ပေါ်မှာလုပ်နေတဲ့ဟာပေါ်မှာအာယုံစိုက်ပါတယ်ပေါ့နော်။ဘာကြောင့်လိုရတာလဲဆိုရင်နောက်ဟာကိုဒိဋ္ဌိကိုရှာဖွေတွေးနိုင်အောင်စူးစားပါပေါ့။အဲ့လိုစူးစားရင်ရှာဖွေတွေးရဆိုရင်ကိုယ့်ရဲ့အလုပ်တွေဟာအဲဒီပဲရှိနေပြီးတော့ဘယ်သူမှကိုယ့်ကိုအားပေးဖို့မလိုဘူး motivation လုပ်ဖို့မလိုဘဲနဲ့ကိုက motivation တွေဖြစ်နေတယ်လို့ကျွန်တော်ကတော့မြင်ပါတယ်ဆိုဒုတိယအချက်အနေနဲ့ကတော့ကျွန်တော်ပြောချင်တာကခုနပြောလို့ entrepreneurship ကခက်ခဲပြီးတော့မှသိချတယ်အဲ့အချိန်ကျရင်လည်းကျော်ပြတ်နိုင်အောင်ယူစားပါဘောနော်point ပြီးလို့မမေးပါနဲ့ကိုဘာဖြစ်လို့ကိုကြောင့်ဖြစ်ရတာလဲမမေးပါနဲ့နော်ကိုက challenge တန်လို့ပါ try ပြီးပေါ့နော်ကိုဘာခက်ခဲပဲဖြစ်ဖြစ်သူသူကိုကြောက်ဖြစ်နေအောင်ကြိုးစားပါကြောက်ဖြစ်နိုင်တဲ့အခါကျရင်ပြန်ကြောက်ဖြစ်နိုင်တဲ့အခါကျရင်ကျမတို့ကပြန်ကြည့်လိုက်တဲ့အခါမှာဒီကြောက်ဖြစ်ခဲ့ခက်ခဲကကိုအများကြီးဒီကိုမတူတဲ့ခွန်အားတွေလည်းပေးတယ်အတွေ့အကြုံတွေလည်းပေးပြီးတော့ဒါတွေကကိုအတွက်ဒီနာတမှာခွန်အားတွေဖြစ်စေတယ်နော်ဆိုတော့ကျမတို့ဒီကြော်ဖြတ်ခဲ့တဲ့အခါမှာဟိုခက်ခဲတွေကျမတို့အများကြီးတွေ့ကြုံရတာရှိတယ်နော်ဟိုဥပမာဇိုးရရဲ့ regulation တွေအရတွေ့ကြုံရတာရှိတယ်လို့ဟိုဒီတဘာဝဘေးအန္တရာယ်အရတွေ့ကြုံရတာလည်းရှိတယ်ဥပမာနာကိစ္စတို့ပေါ့နော်ဒီရေကြီးရာတို့ကျောင်းတို့ကိုယ့်ရဲ့စီးရေကိုယ့်ရဲ့လုပ်ငန်းမှာထိခိုက်ဆုံးရှုံးမှုအများကြီးရှိတယ်။ဘုံပေါက်လို့ထိခိုက်ဆုံးရှုံးတာအများကြီးရှိတယ်။ဒါပေမဲ့အဲ့အရာကိုကျမတို့ကဖြစ်လာတဲ့အခါမှာဘာဖြစ်လို့ကိုယ်ကမှဖြစ်လာတာလဲဆိုရင်အာမျိုးနဲ့စဉ်းစားပေးတယ်။ဒီဟာကိုဒီဖြစ်လာတဲ့အချိန်မှာကိုအကောင်းဆုံးဒါကိုဘယ်လိုဖြေရှင်းပြီးတော့ကျော်လွှားမလဲဆိုတဲ့အာကိုစဉ်းစားကြည့်ပါဦးနော်။ဟုတ်ရင်ကျမတို့ကအဲ့ခါနဲ့ပဲဟိုကျမတို့အတွက်အခက်အခဲဆုံးအချိန်ကဘာလဲလို့ပြောရင်ဘုံပေါက်တဲ့ဘုံပေါက်ကျမတို့ဆိုင်
နှဆိုင်မှာဘုံပေါက်ခဲ့တဲ့အချိန်ကခက်ခဲဆုံးအချိန်ပဲ။ဘာဖြစ်လို့လဲဆိုတော့ဟိုဝေးစေးဆုံးဖြတ်မှုတွေညရှိတယ်။ဟို reputation ဆုံးဖြတ်မှုတွေရှိတယ်။ကိုယ့်ရဲ့ဝန်ထမ်းဟို life tip ပေါ့နော်ဆုံးဖြတ်မှုတွေရှိတယ်။အဲ့ဒီအချိန်မှာဒါဟိုလုံးဝဘာဆက်လုပ်ရအောင်မကိုမသိတဲ့အချိန်တွေမျိုးတွေရှိတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်ကအခုပြန်ကြည့်တဲ့အခါမှာကိုရာအဲ့ဒီတော့ကငယ်ငယ်ဖတ်လို့ချင်းနော်ဘာဖြစ်လို့ဖြစ်မှန်းလည်းမသိအခုလက်ထိလည်းမသိအခုလက်ဘယ်သူကဘုံပေါက်သွားလဲဆိုတော့အခုလက်ထိလည်းမသိဘူးမှလည်းလာမပြေရှင်းတာဟိုလာပြီးတော့ဟိုမပြောဘူးနော်ဆိုတော့ညမဲ့အဲ့ဒီအချိန်မှာကိုဘာဖြစ်လို့ဖြစ်ရတာလဲကိုဒီဇိုင်းနဲ့မဖြစ်လို့ဖြစ်ရတာလဲဆိုပြီးတော့ကိုကစိတ်လက်ကြနေခြင်းပဲဆိုရင်တော့ဒီဒီအောင်မြင်းဆိုင်လိုက်ဘူးဆိုရင်ဟိုတော်တော်နှမျောဆရာကောင်းပေါ့နော်ဆိုတော့အဲ့ဒီအောင်ကျွန်တော်ရှင်းလို့ချင်ပါလေတတိယအချက်ကတော့နော်ခုနမာရသွန်ဒီ business ဆိုတာ journey ဆိုတာမာရသွန်ပြေးပွဲပါပေါ့နော်ဆိုတော့ဒီဒီရေလိုရေလိုပြေးလို့ညအောင်ရေရှည်ပြေးရမှာဖြစ်တဲ့အတွက်ပေါ့နော်တက်လုံကောင်းဖို့အများကြီးလိုပါတယ်ခုနကခက်ခဲတင်ရှိနိုင်တယ်နောက်တစ်ခုကအခက်ခဲတွေမကအောင်တချို့ကကြာတော့ patient လိုလည်းပါတယ်ကျွန်တော်တို့ကဟိုဖြစ်တတ်တာလူငယ်တွေကအခုချက်ချင်းဆိုင်အခုချက်ချင်းစားချင်တယ်မဟုတ်ဘူးလို့မဟုတ်ပါဘူးကျွန်တော်တို့နေနဲ့လုပ်ခဲ့ရောကလုပ်ခဲ့တာလေအခုချက်ချင်းဆိုင်ပြီးအခုချက်ချင်းစားခဲ့ရတာမဟုတ်ဘူးဆိုတော့ဥပမာကျွန်တော်တို့ဥပမာပြောမယ်ဆို market place စလို့စလို့လက်အချိန်မှာပထမဟိုဆိုတော့ motion စလို့ motion စလို့လက်အချိန်မှာ6လလုံးလုံးလုံးဝထင်ထားတာကတခုဖြစ်သွားတာတခုပေါ့နော်ဥပမာဒီ market place စလို့တော့အဲ့လိုပဲဖြစ်ဒီထင်ထားတဲ့အချိန်တွေကတခုဟိုဖြစ်နေဖြစ်ခဲ့တဲ့အချိန်တွေကတခုပေါ့နော်6လတစ်နှစ်လောက်ကတော်တော်လေးတော်လေးတောင်းပြီးတော့ခံရတယ်ပေါ့။ဘာဖြစ်လို့လဲဆိုကိုကညောင်းမှမေကစမချိုက်ပြတ်တယ်လို့ထင်တာ။ဒီမှာ hypermarket စလို့တဲ့အချိန်မှာဆိုရင်ကျမတို့က hypermarket ကိုလူတန်းစားခေါင်းဆောင်ဝင်နိုင်အောင်ကိုကကျူမှန်းထားတာ။ဒါတခြားနိုင်ငံမှာလည်း hypermarket ကချမ်းထားတဲ့လူတွေမဟုတ်ဘူး။ဒါလူတိုင်းဝင်နိုင်တဲ့နေရာပေါ့နော်။ဆိုတော့ကျမတို့အဲ့လိုမှန်းထားပြီးတော့ကိုကသစီးရွေးချယ်တာအစားကို motion ရဲ့ slogan ကbest value for money ဆိုပြီးတော့ပေါ့နော်ဒါပေးတဲ့ငွေကြေးနဲ့တန်တဲ့အကောင်းဆုံးတန်တဲ့ပစ္စည်းရရပဲဆိုရင်ဟာဆိုတော့ပစ္စည်းရွေးချယ်တာအစားဟိုကတက်လာတဲ့ပစ္စည်းကိုရွေးချယ်ထားတာလေဥမာ AE ဝယ်မယ်ဆိုရင်ကျမတို့က brand တက်ကြမှာမဟုတ်ဘူးကျမတို့က ocean မှာဆိုရင်4000 5000 6000 5000နဲ့ဝယ်လို့ရတယ်ဆိုတော့အဲ့လိုမျိုးနဲ့ကျမတို့ကရောင်းပြီးတော့ဟိုကဒါဗမာပြည်မှာလူအများစုကနော်ဒီဟိုဒါဝေးချင်တာလေဆိုတော့နည်းနည်းလေးဒါအများစုကဒါတာမန်လူရဲသားတွေဖြစ်တယ်ဆိုတော့အဲ့ဒီလူရဲသားကိုကျွန်တော်တို့ကတားခဲ့ထားပြီးတော့ကျွန်တော်ကဖွင့်တာဒါပေမဲ့တကယ်တကယ်ဖွင့်တဲ့အခါမှာကျတော့အဲ့ concept ကိုဟို customer နားမလဲဒါပြီးတော့ဟိုနားတဲ့အခါမှာလူချင်တာတွေကနားကြည့်တယ်ဟိုဒါဟို supermarket တွေဟို hypermarket တွေဖွင့်တယ်ဆိုနားကြည့်တယ်သူကတက်တိုင်းဝယ်နိုင်တာဝယ်နိုင်တဲ့လူတွေကနားကြည့်တော့သူတို့ဝယ်ခြင်းနဲ့မစီရပါရှိသူတို့တားခဲ့ထားတဲ့ customer ကြရောသူတို့အတွက်က supermarket ထဲကိုဝင်ဖို့ဆိုတာအဲ့ဒီမှာ hypermarket ထဲကိုဝင်ဖို့ဆိုတာသူတို့အတွက်စိတ်ကူးတာမရှိဘူးဆိုတော့အဲ့မှာတစ်နှစ်လောက်ကဟိုဘလို့မှရပ်တည်ခိုင်းလာအောင်ပေါ့နော်ခက်ခဲ marketplace လို့ပြောရလဲအဲ့လိုပဲဆိုတော့တချို့ကအချိန်ဆောင်ရပါတယ်ဆိုအချိန်ဆောင်ဖို့ဟိုပျက်ပြင်းဖန်ဖန်နဲ့ဟောဖို့ပြောပါတယ်ဆိုတော့ဟိုဒီခုချက်ချင်းလို့ခုချက်ချင်းဖြစ်တယ်ဆိုတော့ညီသားကိုမချိပါဘူးပေါ့နော်တကယ်ရှောက်တန်းတဲ့အခါမှာအဲ့ဒီအတွက်ကြောင့်ဒီ patient နဲ့ဒါဟိုက long term gain ကိုရည်ရွယ်ပြီးတော့ long term ကိုရည်ရွယ်ပြီးတော့ရှောက်တန်းဖို့ဟိုကျွန်မတို့ချက်ပါတယ်နောက်ဒါခက်ခဲပဲပေါ့နော်ခက်ခဲလို့ကိုယ်ပြန်ပြောရမှာ crisis တွေရှိတယ်ဒီ crisis တွေကို opportunity အနေနဲ့
down ma paw no so lo ba le so lo twa lo di crisis phit de ta ma da twa ni ne chin chin sha sha crisis da ba le so lo no a ra ta ka pi lo duriya ta ma gung paw de gung paw da a chi ma paw pi lo na duriya ta ma paw a ji ji de pi lo အဲ့တော့သူနဲ့ပဲကြားရဲတက်တော့ဆိုတော့အဲ့ဒီမှာ crisis တကယ်ကိုရင် major crisis နောက်အဲ့ချိန်မှာအဲ့ဆိုင်ကအရောင်းပေါင်းဆုံးဆိုင်ကျမတို့အတွက်အရောင်းပေါင်းဆုံးဆိုင်ကိုရဲ့ရောင်းအားရဲ့25ရာခိုင်နှုန်းအဲ့ဟာလာဆိုတော့တကယ် crisis ဖြစ်တယ်ဆိုတော့မရဘူးပေါ့ဘာလို့ရမလဲပေါ့နော်ဆိုတော့ဟိုလမ်းလောနဲ့လည်း low money project လုပ်လို့မရတော့ဆိုတော့ကျမတို့အဲ့ဒါနဲ့ဒီခုခုကတော့ low ရတော့ကိုကဒီတိုင်းတော့ပိတ်ပြီးတော့နေလိုက်နေလေကိုကိုအတွက်ကဒါ revenue ရအောင်တော့ရောင်းအားရလည်းအရင်ချိန်ခိုက်တယ်ဆိုတော့အဲ့မှာဆိုတော့ညရှာရရှာရရှာရဆိုတော့အဲ့မှာအခုနေဒီကုန်းဆိုင်ရှိနေမြောက်ပေါ့နော်အဲ့ဒါကိုရှာတွေ့တယ်အဲ့မှာအဲ့မှာသိချင်တော့ invite ရှင်ရလည်းအရင်တော့ကိုကရောင်းမယ်ဆိုပြီးလုပ်ထားပြီးတော့ဒီမှာပြီးတော့ဒီတိုင်းနဲ့နေမှာသူကပြင်းအောင်ရောင်းပို့လိုက်ဆိုတော့အဲ့မှာဟိုပြီးတော့အမေဘက်ပြန်လဲလာတယ်အဲ့မှာပြန်ငှားမယ်ဆိုတဲ့အခါမှာကျွန်တော်ငှားဖို့ negotiate လုပ်ဖြစ်သွားတယ်ပြီးတော့ကျွန်တော်မရေတရေနဲ့ပဲပေါ့နော် customer ကကိုယ်စီရွှေ့လာပါမလားပေါ့နော်ဒါ deposit နဲ့ဆိုတော့အကုန်လုံးပြည့်စုံတဲ့နေရာတစ်ခုပေါ့နော်ကိုကဒီဘက်မှာဖွင့်ရင်အကျိလည်းမဖွင့်နိုင်ဘူးဆိုတော့ကိုယ်ရွှေ့လာတာငှားဆိုပြီးတော့တော်တော်စိတ်ကူတယ်စိတ်ကူပြီးတော့ဒါဖွင့်ရတယ်ဖွင့်တဲ့အခါမှာလည်းကျွန်တော်တို့ကဒါကိုကစောင့်လို့တဲ့ကိစ္စပါကျမတို့ကတောင်းဝင်ယူလိုက်ရတာပေါ့နော်။ဘာဖြစ်လို့ရေးလဲနှားလို့ရတာပေါ့။ဆိုတော့အဲ့ဒီတိုင်ပြင်မှာကျမတို့ကစောင့်လို့တဲ့အတွေ့အကြုံဆိုတာလုံးဝရှိဘူး။ construction အတွေ့အကြုံဆိုတာလုံးဝမရှိဘူး။မရှိဘဲနဲ့အဲ့ဒီအဲ့လိုရေးနှားပြီးတော့မဖြစ်မနေကိုစောင့်လို့မှာပဲရပြီးတော့ဆိုင်ကွင်းလို့ရမယ့်အနေအထားဖြစ်တဲ့အတွက်စောင့်လို့ရေးကိုပါလုပ်လုပ်ခဲ့တယ်ပေါ့နော်။လုပ်ခဲ့ပြီးတော့လေးလအတွင်းဖွင့်နိုင်အောင်ကျမတို့လုပ်ခဲ့တယ်။ဆိုအဲ့အဲ့ဟာဒီကိုယ့်ရဲ့ opportunity ဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဆောင်းလုပ်တဲ့အတွေ့အကြုံရသွားတယ်။ရပြီးတော့ဒီလို model မျိုးပေါ့နော်။ဒီမိုင်းမှာသိတဲ့အတိုင်းပဲနေရာရှာပါတယ်။ဟိုဟိုဘာပေါ့အရင်သိရှိနေတဲ့ site ရောအရင်ရှာပါတယ်လေ။ဆိုတော့ကျွန်တော်တို့ကဟိုခုန model ကကြတော့ရှိတဲ့မြေပေါ်မှာနေရာတော့ဒီမိုင်းမှာအများကြီးရှိတာပေါ့နော်။မြေပေါ်မှာကိုယ်တိုင်ဆောင်းလုပ်နိုင်ရင်စံပွင့်ကိုနေရာရတာပေါ့နော်ဆိုတော့အဲ့အတွက်ကြောင့်ဆိုတော့ဆောင်းလုပ်ပြီးဆောင်းလုပ်တဲ့အတွေ့အကြုံကိုရသွားတဲ့အခါကျတော့နောက်ထပ်ရည်နေရာတွေလွတ်နေတဲ့ရည်နေရာတွေမှာဟိုပိုင်ရှင်တွေကရေးပိုင်ရှင်တွေကလက်မထားမဲ့အစားပေါ့နော်ကိုကိုကိုရေရှည်ခါပေးပြီးတော့ကိုဆောင်းလုပ်ပြီးတော့စိုင်ပွဲတွေလိုက်ခွင့်ညမှာရပါလေဆိုတော့ opportunity ကိုကျွန်တော်တွေ့ပါတယ်နော်ဆိုတော့အဲ့ဒါတကယ်ပြင်ကြတော့ကျွန်တော်က plan လုပ်ထားတာဟုတ်ကျွန်တော်တို့ crisis တကယ် crisis ကနေပြီးတော့ဒါဟိုကတွေ့သွားတဲ့ opportunity တစ်ခုပေါ့နော်ဆိုတော့အဲ့ဒါကြောင့် crisis တွေ့ပြီး solution ဆိုတာရှိရဲ့အမြဲအဖြေရှိတယ်ဘယ်ကိစ္စမဆိုပေါ့နော်အဖြေရှိတယ်အဲ့အဖြေကိုကျွန်တော်တို့ရှာတွေ့ဖို့ပဲလို့ပြောတယ်ရှာတွေ့အောင်ဟိုကဟိုရှာနိုင်ရှာတွေ့အောင်ကျွန်တော်တို့စူးစမ်းဖို့လိုတယ်ရှာနိုင်ဖို့ပဲလို့အဲ့အတိုင်းတကယ်ကိုယ့်အတွက် opportunity ဆိုတာထပ်ပြီးတော့ဖြစ်သွားနိုင်တယ်ပေါ့နော်။အခုဆိုရင်ကျွန်တော်တို့ gratitude ပေါ့နော်ဆိုတော့ gratitude ဆိုတာအကုန်လုံးပြလာတယ်။အခုဒါကိုယ်ကလူတွေကိုကျေးဇူးတင်တာပေါ့နော်ကျေးဇူးတင်တာကျေးဇူးကျွန်တော်တို့ကဒီကျေးဇူးကိုကျွန်တော်တို့ကပြန်မဆိုတော့တာ။ကောင်းတဲ့ဘက်ကနေပြီးတော့စဉ်းစားမှုပြောဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကောင်းတဲ့ဘက်ကနေရှုကောင်းတဲ့ရှုလောင်းကနေကြည့်ပြီးတော့ဟိုဒီလူတိုင်းကိုကျေးဇူးတင်တဲ့ရေနော်ကျေးဇူးတင်တဲ့ဆိုတာလူတိုင်းကိုကောင်းတဲ့အမြင်နဲ့ကြည့်ပြီးတော့ကျေးဇူးတင်တဲ့ရေကျမတို့အတွက်ဒါတွေအဲ့ဟာတွေအကုန်လုံးကကိုယ့်အတွက်အားရဖြစ်စေပါတယ်။ဆိုတော့ဥပမာကိုယ့်ရဲ့အိမ်မှာနော်ကိုယ့်ကိုယ့်ရဲ့အိမ်မှာကိုယ်ကမိုင်းလုံးပြင်းနေတဲ့လူပဲဖြစ်ဖြစ်ပေါ့နော်ဆိုတော့ကိုယ့်ရဲ့မိဘတွေပဲဖြစ်ဖြစ်ကိုယ့်ရဲ့ဆွေမျိုးတွေပဲဖြစ်ဖြစ်နော်ကိုယ့်ရဲ့ရုံးမှာကိုယ်လုံးပြင်းနေတဲ့ဟိုဒါဒီဝန်ထမ်းတွေက
ဟိုကျမတို့ကဂျင်းသူတို့ကိုဂျေဆုမလို့ဂျင်းရမလဲဆိုရင်အမြင်နဲ့ကြည့်မယ်ဆိုရင်ကျမတို့က live ကအရန်ကိုဟိုချုပ်လင်းမှုနေပါပြီးတော့ခေါင်းကိုက်သက်တာမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့တော်တော်များများเรามาจมารุกองไก่อ่ะได้ซิ่งเนี่ยอ่ะสมัยอ่ะอีกองลงอ่ะโพสิทีฟจมารุเนี่ยนะโพสิทีฟอ่ะเนี่ยไม่ฉี่ได้ด้วยจังหมดโหจมารุอ่ะโหกองไก่เสียอ่ะดิพอพี่ก็เซชั่นฟรีเสียอ่ะดิขึ้นดิเนี่ยเลยป่ะเนาะไอ้ด้วยจังหมดจมารุเบียร์ชูกองเนี่ยเนี่ยเจซูเซเนี่ยเนี่ยป่ะเนาะโหตัวกูก็มาลงไปได้ด้วยป่ะเนาะตัวกูဒါရင်းလုပ်ပြရတဲ့ကိုအရင်သက်တာပါလေအဲ့ဒီအတွက်သူ့ကိုဂျေဆုတင်နေပေါ့နော်အဲ့လိုမျိုးကျမတို့အရာတိုင်းကိုအဲ့ဒီအားလေးကိုစဉ်ထည့်ပြီးတော့စဉ်းစားလိုက်နိုင်ပြီဆိုရင်ကျမတို့အများကြီးစိတ်ချမ်းသာစိတ်ရှုပ်ဆုံးမှုတွေညှော်နေသွားမယ်လို့ထင်ပါတယ်။ဒါတော့ဟို curious ဖြစ်ပါဘူးနော်ဆိုတော့ကျမအနေနဲ့ဒီ curious ဖြစ်တယ်ဆိုတာစူဇန်လေးလာလို့ရစိတ်ရှိတာပေါ့နော်ဆိုတော့ကျမအနေနဲ့ကောင်းလို့ဟိုကျမမှာအားတက်ချက်ကြီးအများကြီးရှိတယ်ပေါ့နော်အားတက်ချက်ကြီးအားတက်ချက်ဒီနေ့ရှိမှာပေါ့နော်အဲ့အားတက်ချက်နည်းနည်းလေးမှာကို့အတွက်အားတက်ချက်အဖြစ်ဆုံးညာကျမရဲ့ curiosity ပေါ့နော်ဒီ curious ဖြစ်တယ်ဆိုရဲဟာစူဇန်စင်တဲ့ဟာကကို့ဒီနေ့အထိဒါအများကြီးခံမှုပြည့်ရဲ့လို့ထင်ပါတယ်ဘယ်အောင်လို့ဆိုဘယ်သွားသွားကျမတို့က curious ဖြစ်တဲ့ဉာဏ်လုံးနဲ့curious ဖြစ်တဲ့ mind နဲ့ကျမတို့ကြည့်နေတယ်ဆိုရင်ကျမတို့မှာလေးလာပြင်းပြရတယ်အများကြီးအဖြေလေးအများကြီးတွေ့ပါတယ်ကျွန်တော်ဘာဖြစ်လို့ဒီလိုပြင်းလာရလဲဒါဘာဖြစ်လို့ဟိုသူဘာဖြစ်လို့ဒီလိုပြောရလဲဒါဘာဖြစ်လို့ဘာဖြစ်လို့ဒီနေထားဖြစ်တာအဲ့ဟာရဲ့နောက်မှာအဲ့လို curious ဖြစ်ခြင်းရဲ့နောက်မှာကိုယ့်အတွက် learning လုပ်စရာအများကြီးရှိနေတယ်အဲ့ဟာကတကယ်ကို retail မှာဆိုရင်retail ကျမလုပ်နေတဲ့ retail business မှာ curious ဖြစ်တာ curiosity ကအရန်ပုံလေးကြည့်ပါတယ်ကို customer ပေါ်မှာ curious ဖြစ်ပြီးတော့ဘာကြောင့်ဘာကိုသုံးတာလဲဘာပြုတ်တာကိုသုံးတာလဲဘာပြုတ်တာကိုအမျိုးရတာလဲဟိုအဲ့လိုမျိုးကိုကျမတို့သိနေရင်ကျမတို့အတွက်ဖြေအများကြီးရမှာဖြစ်တယ်ဆိုတော့ continuous learning ပေါ့ဒါပြောနေကြအောင်လို့ပါအောင်ဒါ family institute ကလည်းလုပ်နေတာเนาะဆိုတော့ဟို continuous learning ကဒီခေတ်မှာအရန်ကိုရည်ကြည့်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဤပညာအားကိုကြောင်းပေးပြီးတော့ဤပညာရဲ့နောက်ကိုကျမတို့ကဟိုအပီလိုက်တိုင်းအပီလိုက်ကိုဆိုတာကျွန်တော်ဆိုတော့ကိုကဒီဤပညာရဲ့ keep in touch ဖြစ်နေဖို့ဖြစ်နေတဲ့ trend တွေကိုတီးမိကောင်းပြီးရှိဖို့ပေါ့နော်။ဟိုအကျွမ်းဝင်ချိတော့တီးမိကောင်းပြီးရှိဖို့အရန်ကို continuous learning ကအော်ရေးကြည့်နေတဲ့အချိန်ဖြစ်ပါတယ်ဆိုတော့အဲ့ဒါလေရန်ကိုရေးကြည့်ပါတယ်ခုဖြစ်ပါဘာမဆိုဤပညာနဲ့လုံခွေရရဖြစ်ဖြစ်သွားပြီပေါ့နော်ခုန resource ဆိုတဲ့အခါမှာ resource ဒီအကောင်းဆုံး resource ဒီ human လည်းမဟုတ်တော့နော်ဟိုလူတွေလည်းမဟုတ်တော့လူတွေကလုပ်ငန်းမှာတုံးတဲ့လူတွေလည်းမဟုတ်တော့ငွေလည်းမဟုတ်တော့နော်ဆိုတော့ဤပညာကဒီကြီးဆုံးဟိုမှာ resource ဖြစ်သွားပြီပေါ့နော်ဆိုတော့အဲ့ဒီ keep learning ဆိုရင်ဟာအရင်ရေးကြည့်ပါတယ်နောက်တစ်ခုကကျမတို့ကဒီပညာလို့ပြောတဲ့အခါမှာ disrupt ပေါ့နော်ခုအရင်ဆုံးနေစကံလုံးမှာဟုတ် disrupt ဆိုတာခင်ဗျားကကိုယ်ကိုလာပြီးတော့အာလာပြီးတော့တိုက်ခိုက်တာပေါ့နော်ဒါခုဆိုရင်ဟိုမှာ brand ဖြစ်ပါတယ်ပုံမှန် taxi company ရဟိုဥပါတို့ဒီ graph တို့အနေနဲ့တိုက်ခိုက်တာခံနေရတယ်ဘာလို့လဲဆိုတော့ business model ကြောင်းသွားတာဤပညာကိုအသုံးပြီးတော့ business model ကြောင်းသွားတဲ့အတွက်ကြောင့်လို့ပုံမှန်ဒီသမယိုးကျ business model နဲ့လုပ်နေတဲ့လုပ်ငန်းတွေကိုဤပညာအသုံးပြီးတော့ဤပညာအသုံးတဲ့ business model အနေနဲ့ပြီးတော့ဒါကုန်ကျစရိတ်တက်တနာနဲ့အရင်းအမြစ်နည်းနည်းနဲ့သူတို့ကတိုက်ထုတ်နိုင်အဲ့ဒီကိုဖြစ်နေပြီဆိုတော့ကျမတို့လို tradition နဲ့လုပ်နေတဲ့ဘောနောဟို business model ရော business model ပေါ့နော်။ဒီလုပ်နေတဲ့ပုံစံကအများကြီးတိုက်ခိုက်မှုခံရမယ်ဒီပညာတွေတိုးတက်လာရင်အဲ့ချိန်ကျရင်ကိုကတ
technical net data ဖြစ်တာတဲ့ဆိုင်ကိုဟာကိုပေါ့နော် disrupt လုပ်တာမျိုးပေါ့နော်ဆိုတော့ဥမာပြောရမယ်ဆိုရင်ကျွန်တော်တို့မှာတချို့ဆိုင်ဟိုဟိုကိုဟာကိုတခုတချို့လိုအပ်ရင်ကိုဟာကိုဖြည့်ဆည်းဖို့လိုတယ်ဆိုတော့ဖြည့်ဆည်းဖို့လိုတယ်ဆိုတော့ကို business model တခုကမအောင်မြင်တော့ဘူးဆိုရင်နော်မအောင်မြင်ဘူးရေရှည်မှာ competitive ဖြစ်နေအောင်ဘူးတခြားဟာတွေလည်းရှင်းဟိုရှင်းတိုင်းဟိုမဖြစ်နိုင်တော့ဘူးဆိုရင်အဲ့ဒီဟာကိုငဲ့မနေဘင်းနေတယ်။အဲ့ဒီဟာကိုငဲ့မနေပဲအဲ့ဒီဟာကိုဖြတ်ပြဖို့လိုဖြတ်ပြပြီးတော့ဒါတခြားဟာကိုပြောင်းလဲပြီးတော့လုပ်ဖို့လိုရင်လောကမှာဖြစ်ပါတယ်။ဒီဒီဒီလိုဖြစ်မျိုးမှာပို့ပြီးတော့အရင်ကြီးစီးပါတယ်။အဲ့ဒီ mindset ကိုထားဖို့လိုပါတယ်။မဟုတ်ရင်ကိုယ်အနည်းနဲ့အနည်းတယောက်ကလာပြီးတော့ကို disrupt လုပ်သွားကံဖြစ်သွားပြီးတော့ description ကကိုကကို control လုပ်တဲ့ description ထုတ်ပေးတယ်သူများ disrupt လုပ်တဲ့အားကိုကိုခံရတာအနေထားမျိုးဖြစ်သွားနိုင်ပါတယ်เนาะဆိုတော့အဲ့ဒါကတော့ကျွန်မအနေနဲ့ကိုယ့်ရဲ့ဒီ20နှစ်အတွင်းကျွန်မအနေနဲ့share လုပ်ချင်ပါတယ်ဖြစ်ပါတယ်ဆိုတော့ဟုတ်ပါပဲဖြစ်ပေါ့နော် entrepreneurship ဆိုတဲ့အားကြတော့အခုငါတက်တဲ့လူတွေကအခုခု entrepreneur ဖြစ်နေတဲ့နေသားတွေလည်းဖြစ်နေမှာလုပ်စားလုပ်နေတာလည်းဖြစ်နေနော်ဆိုတော့ဟောရင်လည်း entrepreneur ဆိုတာဟိုဘက်လုံးလုံးမဟုတ်ပါဘူးနော်ဆိုတော့ဥမာဒီတခြားလုပ်တွေမှာလုပ်ဖြစ်ဒီဥမာပေါ့ company ဝင်နေဆိုရင်လည်း entrepreneur mindset တွေခုအခု company မှာ entrepreneur mindset ကိုကျွန်တော်တို့အရင် promote လုပ်နေကြတယ်ပေါ့နော်ဆိုတော့ entrepreneur ဖြစ်ဖို့ company မှာလည်း entrepreneur ဖြစ်ဖို့ဟာဒီ entrepreneur mindset ကိုထည့်ပြီးတော့ company မှာပို့ဝင်နေဆိုရင်လည်းအဲ့ mindset ကိုထည့်ပြီးတော့လုံးလုံးပဲဆိုရင်ပို့ပြီးတော့ဒါဒီစားတာကုများတဲ့အားပြီးတော့အောင်မြင်မှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ကလန်ချင်းပေါ့နော်ဟိုဟိုဒီကျမတို့ကအကျဲကိုကဒီကိုကမယ်ဆိုရင်ခေတ်ကြီးချေတူမတော်မယ်ဆိုရင်ကျမတို့ကဘလောက်ပဲရှင်းရတဲ့ဒီပဲဖြစ်ဖြစ်ပေါ့နော်လန်ချင်းစီစားတာဖြစ်ပါတယ်ကျမတို့20ကျမ20တိရှိပြီလို့ပြောပြမယ်ဟိုဒီကက်ကဟိုဟောစားခဲ့တဲ့အချိန်မှာတလန်ချင်းစီရောက်ခဲ့တာဖြစ်တယ်ဆိုတော့ဟိုခုဖြစ်နေတာကိုမြင်ပါနဲ့ပေါ့နော်ခုဖြစ်နေတာကိုမြင်ပါနဲ့အဲ့ဖြစ်နေတဲ့မြေရဲ့ပေါ့နော်ဥမာဖြစ်နေခုရှိနေတဲ့စီးပွားရေးလုပ်ငန်းတွေသူတို့ဘယ်လိုစခဲ့တယ်ဆိုရင်အောက်ကြည့်ပါဘူးနော်ဆိုတော့အဲ့မှာအကုန်လုံးကတလန်းချင်းစခဲ့တာဖြစ်ပါတယ်အခုဘုံတိုင်းဆိုပြီးတော့နော်ဟို magic ဟိုဟာ statement အကုန်လုံးယူလို့ရတာမဟုတ်ပေါ့နော်ဆိုတော့အဲ့ example ဟိုစတဲ့ပို့တော့လို့ပါတယ်စာလုပ်ကိုကြီးလေဒါလုပ်တဲ့အခါမှာလေကျွန်မစကားကောင်းဖိုင်စင်တာတော့ဒူးရော်ဂျင်းစ်ပေါ့နော်ကိုကအကောင်းဆုံးကို့အနေနဲ့ဒါနာမရအောင်အကောင်းဆုံးလုပ်တဲ့အချိန်မှာအကောင်းဆုံးလုပ်ဖို့ရည်ကြီးပါတယ်ကျန်တာကဖြစ်တာမဖြစ်တာကဒါကိုပုံမှာမူတည်ပါအောင်နော်ဖြစ်တာမဖြစ်တာကိုပုံမှာမူတည်ဘူးဒါပေမဲ့ဖြစ်အောင်လုပ်ရမှာကကိုယ်တိုင်ဝင်ဖြစ်ပါတယ်ဖြစ်အောင်လုပ်တဲ့အခါမှာကောင်းဆုံးဒီလိုလုပ်ဖို့လိုပါတယ်ပေါ့နော်။ကိုက 100% ကျွန်မမိတ်ဆွေတယောက်ရှိတယ်။သူကအမြဲပြောတယ်။သူလုံးလုံး 100% လို့ရမှာပေါ့။ 110% ဖြစ်အောင်လုပ်တယ်ပေါ့။ကျွန်မကတော့အဲ့လိုမျိုးမရှိပါဘူး။ကျွန်မကအကောင်းဆုံးဆိုတာကိုဟိုဖြစ်တယ်။ 110% ဖြစ်အောင်လည်းဟိုလုပ်တတ်ပေါ့နော်။ဆိုတော့အဲ့လိုလည်းကိုယ့်ကို pressure ပေးမယ်။အကောင်းဆုံးဖြစ်အောင်တော့ဟိုအတွက်ဒါသူလုပ်တဲ့အချိန်မှာကောင်းလို့ဖြစ်အောင်တော့ကျွန်မစူးစမ်းပြီးတော့လုပ်တယ်။ကျန်တဲ့ဟာဖြစ်တယ်မဖြစ်ဘူးဆိုရင်ဟာဒါနောက်တစ်ပိုင်းပေါ့နော်။ဆိုတော့အဲ့ဒီကောင်လို့လုပ်ရင်တော့ကောင်းလို့ဖြစ်အောင်လုပ်ပါလို့ပြောရင်းနဲ့ကျွန်မဒီကုန်းချုပ်ပါတယ်။ကျေးဇူးများပါ။ဟုတ်ပြီ။ဒီကောင်တာပြတော့ပါတော့။နောင်ဝင်းတဲ့အားကျေးဇူးအထူးတင်ရှိပါတယ်ရှင်။ဟောပြောတော်သောကောင်းစဉ်တွေပတ်သက်ပြီးဆွေးနွေးမိញဲလို့ပါကအဲ့ဒါတော့များနေနဲ့မိဘများစတဲ့မိញများနိုင်ဖြစ်ပါရှင်
entrepreneurship ပတ်သက်တော့ဒီကျွန်တော် business theory ကို entrepreneurship ဒီ positive impact နဲ့တော့ဟို plan ခုနေတာ target ပြုပြနေတာရှိတယ်။ So initially လေးရတယ်ကျွန်တော်တို့ဟိုဘာဘာဘယ်လိုမျိုးလုပ်ရလို့ပါလဲ။ကျွန်တော်တို့ရှိတာဒီ promo ပါ။ဟုတ်ဟုတ်ကျွန်တော်ဒီမှာတော့So actually, you know, tomorrow, I'm going to go to the market. Invoice by financing you do. And you know, our little project is a banking app cheap. So, a project is a bit of a trend. Invoice financing you do. Now, we have an equipment for the long end, the trade in the account. The don't say I may, the set the sea for my way to cheer and you want to tomorrow. I'm not can do you. And I'm doing it on Kubang. Yeah, she might. City-Mart นี่นะจ๊ะจ้องแต่จะจะไม่ได้นะทีก็อะทีก็ยื้อแช่เอามาพอจ๊ะรู้โหไอ้อาจารย์เนี่ยบ้าบ้าจ๊ะบาลูอาจารย์เมเจอร์เลยสอ copy โหเน้นๆตีไล่มาพอเนาะสอคือมาร์เก็ตทีมมาอาชีพเนี่ยโทษโหสุดทีก็โทษโหเนี่ยมีน้องหน้าเลยบลูไพรซ์ซีนเนี่ยบลูควอลิตี้အဲ့အရင်းနဲ့အိမ်မှာအကြည့်ပြီးတော့ကိုအားပါချက်မျိုးကြီးလဲဆိုတဲ့ဟာလေးအချက်ဆက်လို့ပြပါဘာဟုတ်ရင်ထုံးဖို့ကအများကြီးရှိတဲ့အခါမျိုးဆိုရင်ကျွန်တော်တို့ကမထူးခြားရင်တော့ကျွန်တော်တို့ကကို share space မှာအာ brand မှာနှစ်ခုရောင်းမယ်ဆိုရင်နှစ်ခုပဲရောင်းနိုင်တာပေါ့နော်နေရာကလည်းထပ်ပြီးတော့ပေးနိုင်တော့ဆိုဆိုတော့အဲ့နှစ်ခုထက်ခုကျွန်တော်တို့ရောင်းနေတဲ့နှစ်ခုထက်ပို့ပြီးတော့အားပါချက်ကိုပေါ်ထုတ်ပြီးတော့အဲ့အားသာချက်ကိုယူလာပြီးတော့ပေါ့နော်ဒီပစ္စည်းအရကျွန်တော်ပစ္စည်းအရတော့ဒါအားသာရဲ့အဲ့အတွက်ကြောင့်မို့ကျွန်တော်တို့ claim လုပ်တင်တယ်ဆိုရယ် confidence နဲ့နိုင်ငံပြီလားအဲ့ဒါဆိုကျွန်တော်တို့လက်ခံပြီးတော့ဟုတ်ဟိုကဘယ်လိုပြောရလဲကျေးဇူးတင်ပါတယ်ကျွန်တော် business name ကတော့နောက်ခုလောက်ရှိအောင်ဟိုဟာအမြဲဆိုတော့ဒီ city map မှာသွားလို့ဆိုလို့ရှိရင်ကိုရဲ့ shopping experience ကအရောသူစံဘုရားသားဖြစ်စတော့ဒီအင်အားဆိုလို့ရှိရင် PPC ကို grab and go လုပ်တော့တယ်။ဒါပေမဲ့ City is responsible ရှင် City is responsible ပြည်ဒီ shopping experience ကိုရည်ရယ်။အဲပြီး marketplace လို့ရှိရင်ဒီ shopping center ကိုစောင့်ဆိုင် marketplace ကမှာဖြစ်ပေါအောင်သူကအကုန်လုံးဒီစီစဉ်ပေးကြတာပေါ့။ personal these are already the branch တခုဖန်တိုင်းဖန်တာဒီ quality ရပုံပြောကောင်းအောင်ရှင်။ဥပမာဆိုလို့ရှိရင်ကျွန်တော်ဒီ6 micro city bus လို့ရှိရင်တော့ဒီ city bus ရည်ရယ်ပါဒီ experience တော့လောကhigh level experience to put you over and got over my prayer shopping center in Bauchi to put quality come on no any the quality of your protein are no who are brand still out yes they joy put me the quality no more chat on put on quality product any secret is now sharing on now rest not only good business be was so my go there the journey and put your my sign in who are start with an answer your no for the city man the long term vision now to be seen because the shit around the e-commerce in the sala ဟိုကျောင်းကတော့အနလုံးဟောပွားကြတယ်ကျိုးရဲ့ delivery service တွေကိုစိတ်ဝင်စားလာကြတယ်နော်။နောက်ဝိုင်းဆိုရှင်ဒီ Amazon Go ဆိုရှင်ဟို mobile phone ရွာနဲ့စံပြစရာမလိုခင်ဗျာတို့ဈေးဝယ်ရတဲ့အစီအရောက်လာတာနော်။ Residential Bank အနေနဲ့ရောနောက်ပိုင်းဒီ long term vision ရဘလို့ရှိနေဒီ digital disruptive economy မှာ solution နဲ့ဘယ်လို contribute ပြန်လို့ရှိနေပေါ့။ဟိုအမီဒီကော service solution ပြီးပေါ်ဆက်ရမှာတော့ application ဒီစစ်တမ်းအများကြီးပြောပြီးတဲ့အတွက်ဘယ်တော့ဒီဆုံးပြည့်ဆိုတာရှိမှာမဟုတ်ဘောနော်ကျွန်တော်တို့
အများကြီးပြုပြင်နေရတယ်အားလည်းတက်တယ်အများကြီးရှိသေးတယ်အဲ့ဒါကိုကျွန်တော်တို့အများကြီးဟိုကောင်းအောင်လုပ်ပြရတယ်ပေါ့နော်ဆိုတော့ process ဒီခုနပြောခဲ့တဲ့ဟာပေါ့နော်စနစ် system ဒီ process တွေအများကြီးကျွန်တော်တို့ဒီ people the human resource ကလည်းအရင်ကြီးပေါ့เนาะဘာဖြစ်လဲဆိုတော့ ဟိုရှင်းဆိုရေးကောင်းလာတော့ရှိတယ်ပေါ့ဆိုတော့ပရိုဒက်ကလည်းအများကြီးဆိုအဲ့ဒီအဲ့ဒီပြီးတော့ခုနဲ့လည်းနေရအဲ့ဒီပရိုဒက်တွေနဲ့ဟိုလူတွေနဲ့ပရိုဆက်နဲ့ကိုလည်းပြီးတော့ဟိုလောရတာဖြစ်ဆိုတော့ဘာဟိုဆိုတော့အဲ့ဟာကိုအရေးဘယ်လိုထိန်းသိမ်းလဲဆိုတော့ဒါကျွန်တော်တို့ဒီ process ပညာတွေထိုးလာတဲ့ကောင်းလာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပညာကိုပို့ပြီးတော့သုံးလာနိုင်တယ်ပေါ့နော်ဆိုတော့အခုတခြားနိုင်ငံကဒီ ဒီ product ဒီကိုဖြည့်တင်းတဲ့အပိုင်းတွေကိုအော်တိုမိတ်ပေါ့နော်ဒီအော်တိုမိတ်ဖြစ်အောင်အများကြီးဟိုကြောင်းပြီးတော့ယူရဲပေါ့နော်ဆိုတော့ဒါဒီလုပ်ငန်း process တွေမှာလည်းဒီအော်တိုမိတ်ဖြစ်တဲ့ နေနိုင်ညနေအောင်ကျွန်တော်တို့ရှော့ယူပြီးတော့အဲ့အလုပ်တွေအကုန်လုံးကိုခုနဒီဒီပညာကိုအသုံးပြီးတော့ဒီပညာကိုလုပ်ခိုင်းတဲ့အခါကိုကျွန်တော်တို့အဓိကလုပ်နေတယ်နောက်တစ်ခါကကြတော့ဒီဒီလူတွေကိုလည်းရေးသွေးအရင်ရေးကြည့်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ training and development ကိုတော့အားဦးစားပေးပြီးတော့ဒါလုပ်ရပါတယ်အဲ့ဒီ training and development အဖြစ် ကမ္ဘာကြီးရဲ့ကာချာလည်းအရင်ကြီးတယ်ပေါ့နော်ဆိုတော့ဥပမာဒီအဟိုဖိနန်ဒီဗလော့မန့်အဖြစ်ဒီကမ္ဘာဒီကမ္ဘာတီမှာကျွန်တော်တို့သတ်မှတ်ထားတဲ့စီကန်းတွေပေါ်လစီတွေကလူတွေကိုဟိုလုံလုံချင်အောင်မိုတီဗေးရှင်းပေးနိုင်ရလားပေါ့နော်ဆိုတော့တကယ်လို့ဒီသင်ယူစရာဘလန်ဒင်းဖြစ်လမ်းလုံးနိုင်တဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်တို့လုပ်နိုင်ရလား အဲ့အဲ့အဲ့ပေါ်လစီရရလည်းအရေးကြီးပါတယ်လူတွေလို့ပြောရခါမှာလူတွေနဲ့ချိုးတဲ့အခါမှာပေါ့နော်ဆိုတော့အဲ့အားတွေပလတ်ထရိနင်းအန်ဒီဗလော့မန့်ကအရေးကြီးပါတယ်။နောက်ဆိုဒါတွေကမရှိဖြစ်လို့လို့ပြီးတော့ကျွန်တော်တို့အဲ့အားတွေကိုထပ်ပြီးတော့မော်နီတာလုပ်နေတဲ့မန်နေဂျ်လုပ်နေတဲ့ပရိုဆက်တွေအားလည်းအရေးကြီးပါတယ်ပေါ့နော်ဆိုတော့မော်နီတာရင်းကိုလည်းကျွန်တော်တို့ကဒီ financial monitoring ပေါ့နော် financial ဒီဝေကျင်းတဲ့ပတ်သက်တဲ့အကောင့်ဆိုဒီ financial monitoring financial finance အောင် monitoring လို့ဆိုလို့ ဒီလိုနေပါတယ်ဆိုတော့ခုနကအွန်လိုင်းဒီဒီညီပညာနဲ့ technology တောင်းတဲ့ခါကျတော့ကျွန်တော်ဘယ်လိုဆက်ရှေ့ဆက်သွားမလဲပေါ့နော်ကျွန်တော်တို့က physical story ဖြစ်တယ်အခုဒါအနာတခြားနိုင်ငံမှာအရန်ကိုဒီ physical story ကအွန်လိုင်းရဲ့တိုက်ခိုက်မှုအများကြီးခံနေရတယ်ပေါ့နော်ဒါပေမဲ့ဘဝကြီးမှာခံစားရတာကျတော့ဆိုတော့ရှိတဲ့ market တွေစာရင်ဟောရှိတဲ့ population စားသုံးမှုရေအတွက်နေစာရင်အခုကျွန်တော်တို့ရဲ့ develop ဖြစ်နေတဲ့အနေအ
our future plans, I will have to like
do like consultation with them. Usually, you look, I think people do not like if you just like tell them that their decisions are not right. So I will try to find like more softer approach. I will do like I will try to do one-on-one consultation why I think it is not appropriate, and usually colleagues will be able to accept if we can give like reasonable reasons. I think there are several, right? I think usually it's like I would say usually the most difficult decisions are related to human resource. I might not be agreeing with the promotions, or I might not be agreeing with like reshuffling and all those things. And when I have to like say no, usually that can easily upset that member. So I have to like So usually those decisions are the hardest, because we have to consider what kind of like impact I'm going to make for, and if I don't agree with the proposal, what kind of like impact that my colleague is going to get. We have to like consider about their emotions also. So usually those decisions are the hardest. Distract yourself. Don't wait for others. Online or offline are the huge distraction. My past experience, yes, my personal journey, ma. Kupada kalau disrupt lo gula mio, kalau story mio sih gula. Ah, nama dia mo. Nama ni gak jaro. Oh, entrepreneur lo lo sih. Regret gak sih ada ni ya. Regret dah mula sih miss opportunity. So, my kalau past experience ma, so lo sih. I personal journey ma. Hati hari tu kong ah, piang lo kalau sih, bu kau ma be. So bi ada mio sih gula. Sih kan, jono bi kalau helpful pun ada mio sih. Kalau sih kalau sih. So disrupt long game ka chi ma so ro chi ye lo ye ma bo no so twa lo di ma au mi ge de business model yi chi ba de so u ma ka do tu chou ma ja ro twa lo business decision ya bo no ko wa ko cannibalize lo de cannibalize lo a bo ko wa ko di pyan pi lo cannibalize ko ma lo pi lo ka ya de ma de wasa ko wa sa ko pyan pi wa sa a bo no a de lo mi so wa so ko wa ko cannibalize pyan lo ma de chin ni le na yi shi ba de tacho sa ko wa bo tacho ne ya yi ma ja ro tuma lo wa long term goal wo twa chin lai pi lo ကိုကဘုမဆိုင်းဆိုင်းရှိရပေါ့နော်ဥမဆိုတော့စီးတီးမနဲ့အိုရှန်နဲ့ပေါ့ဘာဖြစ်လို့ဖွင့်တယ်လဲဘာဖြစ်လို့ဖွင့်ဘာဖြစ်လို့အဖွင့်ရဲ့အခါမှာကျမတို့ကနေဘလိုက်ဇေးရှင်းနေချီရပါတော့စီးတီးမမှာတောင်းရှိရချင်းအိုရှန်မှာတောင်းရှိရချင်းနောက်ပြီးတော့ဥမဆိုင်းတစ်ခုဆိုင်းကိုဟိုဆိုင်းကိုဖွင့်ထားပြီးပေါ့နော်ဒီဆိုင်ဖွင့်ထားပြီးနောက်တစ်ဆိုင်ကို ไอ้นานเนี่ยมันแล้วไม่แก้มาต่อพี่รอเพิ่นเลยสิพวกกูเปลี่ยนไปแล้วแคนนิบาไลซ์เปลี่ยนลงตาปอนเนาะだเมจารย์พวกกูอะอาจารย์เราเพิ่นกูยาดาปอนเนาะเพิ่นแคนนิบาไลเซชั่นขึ้นไปสุดเลยอ่ะช็อตแทมเพิ่นก็รอชื่อมาเลยสุดแล้วพี่เลยชะชิ
ไอ้เนี่ยสายยาวอ่ะนะดูเรียนจ่าตัวอ่ะဖြစ်เรียนจ่าตัวอ่ะဖြစ်တယ်ဟိုဈေးကြီးอ่ะဒါရှော့လို့ချက်ချင်းရှော့လို့ရတာမျိုးရှိတယ်ဆိုတော့အဲ့လိုမျိုးကန်နီဗလိုက်ဇေးရှင်းရတော့ဝင်ဈေးမှာအမြင်ဖြစ်နေကြတယ်ဖြစ်နေကြပါတော့ဆိုတော့နောက်ခုနကဒစ်စရပ်ရှင်လို့ပြောတယ်ကန်နီဗလိုက်ဇေးရှင်းဒီဒစ်စရပ်ရှင်တမျိုးလို့လည်းပြောလို့ရတယ်နောက်တော့ကျွန်တော်တို့မအောင်မြင်တဲ့ business model เนี่ยอะไรอย่างเงี้ยเนาะก็ก็อ่าก็ที่มาแล้วมาป๊อปปูลาร์ဆိုရင်မအောင်မြင်ပေါ့เนาะဆိုတော့အဲ့ဒါမျိုးဆိုကျွန်တော်တို့อ่ะပိတ်ပြီးတော့ကျွန်တော်တို့ပုံကိုပဲပိတ်ပြီးတော့ပြန်ပြီးတော့ပိတ်တယ်ပိတ်ရအောင်เนาะဆိုတော့အဲ့ဒါပုံကို ပေါ်ပြလာမအောင်ဆိုရင်ကျွန်တော်တို့ဘာလုပ်မှာလဲပေါ့ဂိတ်ဖတ်လုပ်မှာလားဟောတခြားဟိုဒီလန်ကူနဲ့တခြားပုံစံမျိုးနဲ့ကျွန်တော်တို့ပြန်လုပ်မှာလားပေါ့เนาะဆိုတော့အခုဆိုရင်ကျွန်တော်တို့ regret it တာလားဆိုတော့regret it တာလည်းအများကြီးရှိပါတယ်ဒါဖြစ်လို့ဒီကလေးကရေခွက်ကိုဘာလို့ဒီမှာလုံးနေတယ်လားမဝင်ခဲ့တယ်လေကွာဆိုတော့regret it တာဟို business လောက်ခုနကပြော decision လောက်ဖြစ်တဲ့အခါမှာကျွန်တော်တို့ကဒီ decision ပြီးပါတာပဲပေါ့เนาะဆိုတော့အဲ့ဒီဟာအဲဆိုတော့ဆို regret ပါဖြစ်လဲဆိုရင်တော့အာမဆိုင်ခွင့်တဲ့အခါမှာဆိုင်ခွင့်တဲ့အခါမှာရိုကေးရှင်းမှာပြီးတော့ရေးခဲ့တဲ့အာ regret ဒီအများကြီးရှိတယ်ရိုကေးရှင်းမကောင်းလို့လုံးဝအာတချို့ဟာကျတော့ကျွန်တော်အီမိုရှင်းနဲ့လုပ်ခဲ့တာပေါ့เนาะဟို ว่าสายควบเจนเลยคือเซซอนเนี่ยต้องควบเนี่ยแต่ว่าตะเกียบเป็นโลเคชั่นโกที่ชาซันเซ็ตมันไม่ลงว่าแค่สเปรย์ที่ชาไม่ลงไม่ลงไปเนี่ยดีหาโหโหจารย์อีโมชั่นเนี่ยลอบี้ขึ้นเนี่ยไอ้มาดิซิชั่นพลาดเลยพลาดเลยด้วยจังหวะเนี่ยยังคงได้ใส่ดีเลยชื่อส่วนไอ้ด้วยจังหวะเนี่ยจารย์ว่าคุณเอาไปส่วนก็ไอ้ดิซิอ่ะหลุดมาเนี่ยมันผิดอ่ะจารย์ดี ဘယ်လိုဖြစ်စစ်ဘယ်လိုဒီစတဒီကိုလုပ်ဖို့လုပ်တယ်ပေါ့ဘယ်ဘောက်ကိုပြန်ပြီးစီးကဲတကြဒီစီရှင်လုပ်အောင်ပြန်လုပ်တယ်ပေါ့နော်ဟုတ်ရင်ကျွန်တော်ကတော့ဟိုကအင်တာပရီနာဆိုတဲ့အခါကျတော့ဟိုအီမိုရှင်းနဲ့ကိုယ့်ရဲ့ဒီအင်စတန့်နဲ့ဒီစီရှင်လုပ်တာပေါ့ဒါပေမဲ့တကယ်တကယ်မှာတစ်ခါရစ်ကိုကျွန်တော်ကကြည့်ပြီးတော့တကယ်တကယ်ပေါ့ကော်ပိုရိတ်ဂဗာနန့်စ်လုပ်မယ်
ွေးမယ်ဆိုရင် feasibility study ရင်လုပ်တယ်လုပ်ပြီးတော့မှဒါကို market study တခြားလုပ်တယ်လုပ်ပြီးတော့မှကျွန်တော် decision ကိုလုပ်တယ်ပေါ့နော်ဆိုတော့ decision မှားတာကတော့မြဲ